four dimension of God presence. Four dimension. ဖယားမျက်မှောက်တော်နေပေ၄မျိုးဖယားမျက်မှောက်တော်အဆင့်၄မျိုးမျက်မှောက်တော်ထင်ရှားတဲ့မျက်မှောက်တော်နဲ့ပတ်သက်တဲ့နေပေ၄ခုအကြောင်းကျွန်တော်ဒီနေ့မှာကွဲပြားပုံ၄မျိုးကိုကျွန်တော်ဒီနေ့မှာဝင်ခတ်သွားခြင်းတယ်မျက်မှောက်တော်ကျွန်တော်တို့အတွက်သိအရေးကြီးတယ်ကျွန်တော်နဲ့တူယောနဝိတ္ထုကိုအားလုံးသွားပြီးဖို့အတွက်ဖိတ်ခေါ်ခြင်းတယ်ယောနဝိတ္ထုယောနဝိတ္ထုအခန်းကြီး1အခန်းငယ်ကျွန်တော်တို့ဘလော့ကိုဖတ်မလဲဆိုရင်3ကိုကျွန်တော်တို့အတူတူကဖတ်ရအောင်ယောနသည်ထာဝရဘုရားထံတော်မှတာရှုမြို့သို့ပြေးမိအကြောင်းအကြံရှိသည်နှင့်ထလျက်ရုပ်ပီမြို့သို့သွား၍ရောက်သည်ဖြင့်တာရှုမြို့သို့သွားသောသင်္ဘောကိုတွေ့ကြုံ၍သင်္ဘောခါကိုပေးပြီးလင်ထာဝရဘုရားထံတော်မှသင်္ဘောသားတို့နဲ့အတူတာရှုမြို့သို့လိုက်ခြင်းကသင်္ဘောကိုစီးလေ၏ယောနာကထာဝရဘုရားထံတော်မှတာရှုမြို့ကိုပြေးတယ်ဘယ်ပြေးပြေးဘုရားမျက်မှောက်တော်ရှိတာပဲဘယ်ပြေးပြေးဓမ္မဟောင်းတော်ကမျက်မှောက်တော်နဲ့ဓမ္မသစ်ကမျက်မှောက်တော်က quality ကွာသွားလို့မဟုတ်ဘူးဓမ္မဟောင်းကနေရာတိုင်းမှာရှိတဲ့မျက်မှောက်တော်ကလည်းဒီနေ့မှလည်းနေရာတိုင်းမှာရှိတယ်အဲဒါယောနာကထာဝရဘုရားအထံကနေပြီးတာရှုမြို့ကိုပြေးသွားတယ်ဆိုတာယောနာကဘလို့ဖြစ်လို့ဘုရားထံကထွက်သွားတာလဲဘုရားစကားနားမထောင်ခြင်းကဘုရားမျက်မှောက်တော်ကထွက်သွားခြင်းပဲဘုရားပေါ်ပြတဲ့ဖွင့်ပြချက်အတိုင်းမသွားခြင်းကဘုရားမျက်မှောက်တော်ကထွက်သွားတဲ့သူပဲအချို့ကဟာမျက်မှောက်တော်ဆိုတာနေရာတိုင်းမှာရှိတယ်မျက်မှောက်တော်ကငါတို့အထင်မှအလုပ်လုပ်တယ်အီမာနွေလကငါတို့နဲ့အတူတူရှိတယ်ဘုရားသခင်မျက်မှောက်တော်ဆိုတာနေရာတိုင်းမှာရှိတာငါတို့ကဘုရားနဲ့မဝေးပါဘူးအချို့ကအစင်ပြေလားဖယားသခင်ရဲ့အမှုတော်ကိုထမ်းဆောင်နေသလားအချို့ကဖယားနဲ့တော့ဘယ်တော့မှမဝေးဘူးနော်အချို့ကကျွန်တော်မေးတယ်ဖယားနဲ့ဝိညာဉ်ရေးရသွားလာတဲ့အခြေအနေဘယ်လိုလဲအာမကြဆင်းသွားဘူးဖယားနဲ့ပတ်သက်ပြီးဘယ်တော့မှမလျှော့ဘူးလို့ပြောပေမဲ့ဖယားသခင်ရဲ့စကားကြတော့နားမထောင်ဘူးဖယားစကားတော့နားမထောင်ဘူးဒါမဲ့သူတို့နဲ့ဖယားနဲ့ကြားထဲမှာရှိတဲ့ဆူတောင်းခြင်းမပြတ်ဘူးကျန်းစာဖတ်တာမပြတ်ဘူးဆရာကြီးဘယ်တော့မှဖယားနဲ့မဝေးအောင်တော့သွားနေတယ်လောလောဆယ်သာဆရာတို့ပြောတဲ့ဖွင့်ပြချက်အတိုင်းသာလိုက်မလုံနိုင်တာဖယားနဲ့တော့မဝေးအောင်နေနေတယ်ဆိုတဲ့သူတွေအများကြီးပဲဖယားစကားကိုနားမထောင်ပဲဖယားနဲ့အနည်းဆုံးကိုတင်သွားလို့မရအောင်ယောနာကဖယားနဲ့ဝေးသွားတာမဟုတ်ဘူးယောနာကဖယားသွားဆိုတဲ့နေရာရဲ့စန့်ကျင်ဘက်ကိုသွားတာကျမ်းစာဘယ်လိုရေးလဲဆိုဖယားထံကထွက်သွားတယ်လို့ပြောတယ်ဖယားထံကထွက်သွားတဲ့သူတွေကဖယားစကားနားမထောင်ပဲကိုယ်စိတ်ကြိုက်လုပ်တဲ့သူတွေကဖယားထံကထွက်သွားတဲ့သူတွေ။သင်ဘလောက်အစာရှောင်ဘလောက်ဆူတောင်းတောင်းဘလောက်စကကဖယားရှိစေခြင်းနဲ့နေရာမှာမရှိခြင်းကဖယားမျက်မှောက်တော်မှာမရှိတော့ခြင်းပဲ။ဖယားမျက်မှောက်တော်မှာလူတယောက်ကမရှိတော့ဘူးဆိုရင်ကြောက်စရာကောင်းတယ်။ဖယားမျက်မှောက်တော်မှာမရှိတဲ့ယောနာကဘာဖြစ်လဲဆိုရင်အခန်းငယ်၄မှာထာဝရဘုရားသည်လည်းပြင်းစွာသောလေကိုပင်လယ်အပေါ်သို့စေလွတ်တော်မူသဖြင့်ပင်လယ်၌ကြီးစွာသောမိုးတက်မုန်တိုင်းဖြစ်၍သင်္ဘောသည်ပြက်လွသောလက္ခဏာရှိ၏ဘုရားမပေါ့ဘုရားနေရာတိုင်းမှာရှိတယ်ဒါပေမဲ့ဘုရားကသူ့မျက်မှောက်တော်ကယောနာနဲ့အတူမရှိတော့ဘုရားမျက်မှောက်တော်နဲ့ဝေးတဲ့နေရာကိုသွားတဲ့သူရဲ့ဘဝကအနှရင်များတယ်ဖယားမျက်မှောက်တော်နဲ့ဝေးနေတဲ့ဘဝကိုယ့်ရဲ့စိတ်ကြိုက်သွားတဲ့ဘဝကအဲ့ဒီရဲ့ရှိတယ်။ဘာဖြစ်လဲဆိုတော့ဖယားသခင်ကမိုးသက်မုန်တိုင်းကိုယောနာသင်္ဘောစီးလာတဲ့လမ်းကြောင်းမှာလွှတ်လိုက်တယ်။ဖယားသာအတူရှိရင်မုန်တိုင်းရှိပြီးသားနေရာအောင်တရားဖြတ်ကျော်နိုင်တယ်။ဖယားအတူမရှိတဲ့လမ်းကိုသွားရင်ငြိမ်နေတဲ့လမ်းတော်မှာမုန်တိုင်းထလာတယ်။ကြောက်တရားလေမုံတိုင်းရှိလားမရှိလားလမ်းကြောင်းကိုရွေးဖို့မဟုတ်ဖယားအတူရှိမှလားမရှိဘူးလားအဲ့လမ်းကြောင်းကိုရွေးဖို့ဖြစ်တယ်ဖယားအတူရှိမဲ့လမ်းကြောင်းကိုရွေးဖို့ဖယားအတူရှိရင်
မုံတိုင်းရှိလျက်နဲ့အဲ့ဒါကိုကြော်ဖြတ်နိုင်လိမ့်မယ်ဘုရားအတူမရှိမုံတိုင်းမရှိတဲ့နေရာမုံတိုင်းရောက်လာလိမ့်မယ်ဘုရားအတူမရှိတော့ဒါနဲ့အခန်းငယ်၄မှာထာဝရဘုရားသည်လည်းပြင်းစွာသောလေကိုပင်လယ်အပေါ်သို့ဆေလွတ်တော်မူသည်ဖြင့်ပင်လယ်၌ကြီးစွာသောမိုးတက်မုံတိုင်းဖြစ်၍သင်္ဘောသည်ပြက်လူသောလက္ခဏာရှိ၏ထိုအခါသင်္ဘောသားတို့သည်ကြောက်ရွံ့၍အသီးသည်မိမိတို့ဘုရားများကိုအော်ဟစ်ကြ၏သင်္ဘောပေါ့စီခြင်းကဝင်များကိုလည်းပင်လယ်ထဲသို့ပစ်ချကြ၏ဘာတွေကိုပစ်ချလဲဆိုတော့ပိုင်ဆိုင်မှုတွေကိုပင်လယ်ထဲပြချကြတယ်။ဖျားမျက်မှောက်တော်မရှိတဲ့နေရာဟာဆုံးရှုံးခြင်းနေရှိတယ်။ဖျားမျက်မှောက်တော်မရှိတဲ့နေရာကိုသွားရင်အန္တရာယ်ရှိတယ်။အသက်အန္တရာယ်။ဖျားမျက်မှောက်တော်မရှိတော့တဲ့နေရာကိုသွားရင်ပိုင်ဆိုင်မှုတွေလည်းဆုံးရှုံးတယ်။ဆုံးရှုံးမှုရှိတယ်။မျက်မှောက်တော်မှနေကျွေဝမှုဖြစ်လာမယ်။ကျွေဝခြင်းဖြစ်လာမယ်။ပိုင်ဆိုင်မှုတွေကတက်လာမယ်။မျက်မှောက်တော်အပြင်ကိုထွက်တာနဲ့ပိုင်ဆိုင်မှုတွေကအသက်လွတ်ဖို့အတွက်လွတ်ပြရတော့တယ်။တန်ဖိုးရှိတဲ့အရာတွေကအတိတ်ပဲမရှိတဲ့အရာတွေဖြစ်လာတယ်။ဟောဆိုမျက်မှောက်တော်အပြင်ရောက်သွားလို့။ဒါနဲ့အခန်းငယ်၅မှာပဲယောနမူကသင်္ဘောဝန်းထဲသို့ဆင်း၍အိပ်ပျော်လျက်နေ၏။သင်္ဘောတကြီးသည်လာ၍အိပ်ပျော်တော်သူအဘဲကြောင့်ဤထလော့သင်းဖျားခင်ကိုဆူတောင်းလော့ငါတို့သည်အသက်လွတ်ခြင်းကထိုဖျားသည်ငါတို့ကိုအောက်မေ့ကောင်းအောက်မေ့လိမ့်မည်ဟုဆို၏။ယောနာကိုဆူတောင်းခိုင်းတယ်မင်းဖျားကိုဆူတောင်းမင်းငါတို့ဖျားတွေတော့ငါတို့ခေါ်ပြီးမင်းဖျားကတော့ထူးမှာပဲယုံကြည်သူတွေလည်းမျက်မှောက်တော်နဲ့ဝေးတဲ့နေရာသွားပြီးဆူတောင်းဖို့ကြိုးစားတယ်ယောနာသိတယ်ငါဖျားစကားနားမထောင်ဘဲငါထွက်လာတာဆူတောင်းရင်လေဒီဖျားကမုံတိုင်းကိုငြိမ်ပေးမှာမဟုတ်ဘူးမျက်မှောက်တော်အပြင်မှာသင်ဖျားနဲ့ communication လုပ်လို့မရတော့ညဖရားရဲ့မျက်မှောက်တော်အနီးဆုံးမှာနေကျင်တဲ့သူကလေအရေးကြီးဆုံးကဖရားသခင်ရဲ့ဖွင့်ပြချက်နဲ့ရှင်သန်ခြင်းဖရားအသင်းကိုဒီ2020မှာဘလို့ယုံကြည်ခြင်းပေးလဲအဲ့ဒီယုံကြည်ခြင်းကိုလှမ်းသင့်တဲ့ဟောင်းမလှမ်းပဲဆက်နေရင်သင်အိပ်ရှိတဲ့နေရာမှာဖရားကမရှိတော့ဖရားကနောက်တနေရာရောက်သွားပြီဖရားနဲ့တွားခြင်းဆိုတာအမြဲတမ်း glory to glory ဖြစ်ရတယ်ဘုန်းတော်တစ်ပါးမှထက်ဆင့်တစ်ပါးတို့အရင် level မှာကြံခဲ့ရင်တဲ့အဲ့နေရာမှာတင်လဲပျော်မှာမဟုတ်။တင်ဆူတောင်းရင်လဲဘုရားသခင်မထူတော့တဲ့နေရာဖြစ်သွားရင်။ဒါဘုရားသခင်နဲ့တွားရည်ဆိုတာဘုရားကယုံကြည်ခြင်းနောက်တစ်ဆင့်ကိုလှမ်းယုံကြည်ခြင်းတစ်ဆင့်ကိုတုံးလို့ပြောတဲ့အခါမလှမ်းဘဲနဲ့ရက်ရင်အဲ့မှာဘုရားသခင်ရဲ့အလုပ်လုပ်ခြင်းမရှိတော့။အရင်နေရာကဘုရားကအမြဲတမ်းတနေရာတည်းမှာကြာကြာနေတဲ့ဘုရားမဟုတ်ဘုရားကအမြဲတမ်း God of speak ဖြစ်တယ်။ဘုရားကအလင်းအမြန်ကူးပြောင်းတဲ့ဘုရားရှင်အလင်းအမြန်ရွေ့သွားတဲ့ဘုရားရှင်ဖြစ်တယ်ဘုရားသခင်ရဲ့အရှိန်ကလင်းမြန်သောအရှိန်ဖြစ်တယ်တဘာဝလွန်အရှိန်နဲ့သွားတဲ့ဘုရားဖြစ်ပါတယ်တင်ကအရင်နေရာမှာခြေနဲ့လို့မရဘူးအမှုတော်ဆောင်တဲ့အရင်လိုမျိုးအခြေအနေထဲမှာခြေနဲ့နေလို့မရဘူးဘုရားသခင်ရဲ့ထင်ရှားခြင်းတွေကိုမြင်ကျင်သေးတယ်ဆိုရင်ဘုရားသခင်ရဲ့ဖွင့်ပြခြင်းနဲ့အတူရွေ့လျားဖို့တော့လိုအပ်တယ်ယောနာကတော့ဖျားအတန်ရဲ့စန့်ကျင်ဘက်တာရှုကိုထွက်သွားတယ်။ဖျားကနိနဝေကိုတွားလို့ပြောပေမဲ့တာရှုမြို့ကိုထွက်သွားတယ်။ကြောက်တာရှုမြို့တွားတဲ့အခါ तू သိတယ်။ဒီချိန်ဖျားကိုငါဆူတောင်းရင်ဖျားအပြေပေးမှာမဟုတ်ဘူး။ယုံကြည်သူတွေကဖျားသခင်ရဲ့ဖွင့်ပြချက်နားထောင်ဖို့ကြတော့ပြင်းတယ်။ဆရာတွေကိုကြတော့ယောနာလိုပဲအတင်းလာဆူတောင်းခိုင်းတယ်။ယောနာကိုလာပြီးတော့ဟိုကပြောတယ်ဟေးယောနာမင်းဘာလို့အဲ့နေဆူတောင်း။ Prophet ကသိတယ်။တောင်းလဲဖြေမှာမဟုတ်ဘူး။ဘာလို့ဆိုလမ်းဟောချောနေတာအချို့ဆူတောင်းချက်တွေကဆူတောင်းရင်ဘုရားမပေးဘူးလားဆိုဘုရားဆူတောင်းရင်ပေးတယ်ဘုရားမဲ့အချို့လူတွေတောင်းတဲ့လူကြောင့်ပေးလို့မရအောင်တောင်းတဲ့လူကနေတဲ့နေရာမှားနေတယ်တောင်းတဲ့လူရဲ့ဘုရားစကားနားထောင်မှုမနားထောင်မှုအပေါ်မှာမူတည်ပြီးဆူတောင်းခြင်းအဖြေကရလာမလားမရလာဘူးလား꽈သွားလိမ့်မယ်ညောနာကဘုရားစကားနားမထောင်တဲ့အတွက်ဒီမိုးသက်မုန်တိုင်းငြိမ်ဖို့ဆိုတာကယောနာဆူတောင်းလို့မရအောင်လှုပ်လို့ရတာတစ်ခုပဲရှိတယ်ယောနာကိုသူ့လမ်းကြောင်းကိုပြန်ပို့လိုက်သူ့လမ်းကြောင်းအမှန်ကိုပြန်ပို့ရင်တင်ရ destiny နဲ့ alignment မဖြစ်ဘူးဖရားရဲ့ခေါ်ခြင်းနဲ့ alignment မဖြစ်ရင်တင်ရဖရားနဲ့တွားနေတဲ့သူမဟုတ်ဘူးဖရားနဲ့တွားတဲ့သူဆိုဖရားရဲ့ခေါ်ခြင်းလမ်းကြောင်းနဲ့တေချာချိန်ကိုက်ပြီးတွားနေတဲ့သူဖျားကဒီလိုဖြစ်စေခြင်းနဲ့တင်အဲ့လမ်းကြောင်းမှာမနေဘူးတခြားလမ်းကြောင်းကိုတင်ရွေးတယ်အဲ့နေရာကအော်ခေါ်ရင်တော့ဖျားမထူးတဲ့နေရာဖြစ်တယ်ငါ့ကိုခေါ်လို့ငါထူးမယ်ဆိုတာဖျားက
ကာမကုံခံစားစရာအဖို့တောင်းတော့ကြောင်းနဲ့မရကြတဲ့ယောနာကကျွန်တော်တာရှုမျိုးရောက်ချင်တယ်ကိုတော်မစားပါကျွန်တော်သင်မို့ငြိမ်သက်ခြင်းပေးပါကိုယ်ကပါမိုးသက်မုန်တိုင်းကိုငြိမ်သက်စေပါကာမကုံခံစားစရာဖို့အလွဲတောင်းတော့ကြောင်းမရနိုင်ဘူးဒါကိုပရောဖက်တည်တယ်ပရောဖက်ကဘာပြောလဲဆိုတော့ငါ့ကိုပြစ်ချလိုက်တော့တဲ့ငါဖျားခေါ်တဲ့လမ်းကြောင်း destiny နဲ့ငါ alignment ပြန်ဖြစ်မှာပဲမိုးသက်မုန်တိုင်းဟာငြိမ်ပါသင်ဘဝရဲ့မုန်တိုင်းတွေကသင်ဖျားရဲ့ဖွင့်ပြချက်ဗျာဒိတ်ဖျားခေါ်ခြင်းတွေကိုသင်ပြန်လာကြည့်သင်ဘဝမှာမုန်တိုင်းနဲ့နေစရာအကြောင်းမရှိတော့ရှိတဲ့မုန်တိုင်းကိုလည်းသင်ကြောက်မှာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့သင်ဖျားခေါ်ခြင်းတွေရောက်သွားလို့အာမင်ဒါကြောင့်ဖျားမျက်မှောက်တော်နဲ့ဝေးတဲ့နေရာကိုထွက်လာတဲ့သူကအနည်းငယ်ရှိတယ်ဆုံးရှုံးမှုရှိတယ်ပြီးတော့လမ်းပျောက်တယ်ဆရာကျွန်တော်လမ်းပျောက်နေတယ်ဘာလို့ကမှမသိဘူးအဲ့ဒါ whole take ကဖျားသခင်တဲ့ုံဘာပြောခဲ့လဲအဲ့နှစ်ယောက်ပြန်သွားဖျားမှားခဲ့တဲ့ဟာကိုပြန်သွားအချို့ကအသက်တည်ကြားခြင်းနဲ့ဖျားအဟောင်းပြောတော့မှမလုပ်ခဲ့သေးဘူးဖျားကပထမ step မှာနာခံပါယုံကြည်ခြင်းနဲ့ရှောက်လမ်းပါအဲ့ step ကိုမကြိုက်ဘူးဖျားသခင်နဲ့စန့်ကျင်ဘက်ကိုသွားတယ်ဒုက္ခရောက်တယ်လမ်းပြောက်တယ်ဆုံးရှုံးမှုတွေရှိလာတယ်ဆုလာတောင်းပြီဆရာကိုလာမေးပြီဘာဆက်လုပ်ရမလဲအရင်ဖျားပါပြောခဲ့တယ်အရင်ပြောခဲ့တဲ့ဟာအောင်မြင်အောင်လုပ်အဲ့ဒီ step ကိုသင်နင်းရင် now step ကဘာလဲဖျားဖွင့်ပြလာမယ်ဒါကြောင့်လမ်းပြောက်တဲ့သူတွေဟာဖျားသခင်နိဒဝေကိုသွားပါဆိုတဲ့ခါမသွားတဲ့သူတွေကလမ်းပြောက်နေတယ်ဘာဆက်လုပ်ရမှန်းမသိဘူးကြောင့်သင်ကိုဖျားသခင်ကဒီချိန်မှာဘာမှားလဲနှုတ်ကပတ်တော်နားထောင်ဖို့တိတ်အရေးကြီးတယ်ဆူတောင်းခြင်းထက်ဆူတောင်းခြင်းတက်တာအရေးကြီးတယ်မဲဆူတောင်းခြင်းမှန်ဖို့ကဘုရားသခင်ရဲ့အလိုတော်ဘာလဲသိဖို့လိုတယ်အလိုတော်ဘာလဲမသိရင်သင်တောင်းတဲ့ဆူတောင်းခြင်းကမသိရင်တော့သင်ကဝိညာဉ်ရေးရအယံဆန်တယ်လို့ねတကယ်တော့ကာမဂုဏ်ခံစားစရာဖို့အလွဲတောင်းတော့ကြောင်းသင်ကဆူတောင်းရင်ဝိညာဉ်ရေးရဆန်တယ်လို့ဘုရားကိုချစ်တယ်လို့ねပုံစံတူပင်ပဲအလိုတော်ကိုနားမလည်ရင်သင်ဆူတောင်းချက်ကြီးကဖျားသခင်ရဲ့စန့်ကျင်ဘက်ကိုရောက်နေတယ်။ဖျားသခင်ရဲ့အလုတ်လုတ်ခြင်းကိုအနောက်ရှက်ပြီးတဲ့သူဖြစ်လာလိမ့်မယ်။ကြောင့်ဖျားသခင်ကဆူတောင်းချက်တိုင်းကိုဖြေမှာမဟုတ်တလို့ဆူတောင်းတဲ့သူတိုင်းကိုလည်းဝိညာဉ်လူလို့မတတ်မှတ်ပါဘူး။ကြောင့်တင်းဆူတောင်းချက်တွေမှန်ဖို့ဆူတောင်းချက်ကမှန်ရင်လေအဖြေကထင်ရှားစွာမြင်ရတယ်။ဆူတောင်းချက်တွေမှန်ဖို့ကအလိုတော်ပါလဲသိဖို့လိုတယ်။အလိုတော်သိဖို့ကနှုတ်ကပတ်တော်ခံယူဖို့ဖတ်ဖို့နှုတ်ကပတ်တော်ကြားနာမိဖို့မပြင်းဖို့လိုအပ်တယ်ပြင်းရင်တင်းတနည်းတနည်းတင်းအတွက်ရင်ခုန်စိတ်လှုပ်ရှားစရာအရာတွေကတင်းကိုဆူတောင်းပေးမဲ့သူတို့ကစိတ်လှုပ်ရှားစရာမကောင်းဖြစ်နေတယ်ဒါကြောင့်ဘုရားသခင်ခေါ်တဲ့ step တိုင်း step တိုင်းကိုဖွင့်ပြချက်တိုင်းဖွင့်ပြချက်တိုင်းကိုကြားဖို့လိုသလိုနာခံဖို့လည်းလိုပါတယ်အဲ့ဒါဆိုရင်တော့မျက်မှောက်တော်ထဲမှာတင်ရှိရင်တင်းဘဝထူးခြားလာလိမ့်မယ်တင်းဘဝအောင်မြင်လာလိမ့်မယ်ဖျားမျက်မှောက်တော်အနည်းဆုံးမှရှိခြင်းရဲ့ဘဝတော့ကောင်းတဲ့ဘဝမရှိဘူးမျက်မှောက်တော်မရှိတဲ့အခါယောနာဘဝကရောက်တဲ့ခီးကိုရောက်ဖို့နှီးနေတယ်သွားခြင်းတဲ့ခီးကိုသွားဖို့အတွက်ကြာနေတယ်ဘဝမှာဘာကြောင့်နှီးနေတာလဲဘဝကဘာကြောင့်ကြာနေတာလဲဘဝကတဏှာနဲ့တဏှာကိုအကူပြောင်းဖြစ်ဖို့ဘာဖြစ်လို့နှီးကိုကြန့်ကြာရတာလဲဆရာဂျောရှုအီဟောတာကတဘာဝလုံးအရှိန် time traveler တင်ရဒီနားမှာပဲညက်နေတယ်ဘဝကအပြောင်းလဲမမြင်ရအောင်2020လဲဒီဘဝပဲ21တုန်းကလဲဒီဘဝ22လဲတိတ်ထူးကြမဲ့ပုံမပေါ့တင်းကိုတင်ခံစားနေရတယ်ဆိုရင်တင်ဟာမျက်မှောက်တော်နဲ့အနည်းဆုံးကိုပြန်လာဖို့လိုနေပြီမျက်မှောက်တော်နဲ့ဝေးသွားတဲ့သူတွေကဘာဖြစ်တဲ့သူတွေလဲမျက်မှောက်တော်နဲ့ဝေးတယ်လို့ကျွန်တော်ပြောတဲ့ကတင်ချီးမွမ်းကိုးကွယ်ခြင်းတွေတချင်းဆိုခြင်းတွေမရှိတော့ဘူးလို့ကျွန်တော်မပြောဘူးတင်ချီးမွမ်းကိုးကွယ်ခြင်းတချင်းတွေဖွင့်အောင်ပါနားထောင်အောင်ပါဒါမဲ့ဖျားလို့တော့ပါလေဖျားသခင်ဘာများဖွင့်ပြရလဲအဲ့ဖွင့်ပြချက်ထဲမှာယုံကြည်ခြင်းနဲ့ဘလောက်သွာလာတယ်အဲ့လိုက်မသွာဘူးဆိုရင်တည်းကမျက်မှောက်တော်နဲ့ဝေးနေတဲ့သူယောနာလိုပဲအခုယောနာဖျားနဲ့ဝေးတော့အနေရများလာတယ်ဆုံးရှုံးမှုတွေများလာတယ်ဖျားနဲ့ဝေးတဲ့တင်ဘောကမျက်မှောက်တော်မရှိတဲ့တင်ဘောကအနေရရှိတယ်ဆုံးရှုံးမှုရှိတယ်နောက်ဆုံးလမ်းပျောက်တယ်အဲ့မှာတန့်သွားပြီဆက်သွားလို့မရတော့အဲ့မှာရက်သွားပြီအချို့ဘဝတွေရက်သွားတာတရားမုံတိုင်းလို့ထင်မယ်မဟုတ်ဘူးမျက်မှောက်တော်မရှိတော့လို့မျက်မှောက်တော်နဲ့ဝေးသွားလို့ဖခင်ရဲ့ဖွင့်ပြချက်အတိုင်းမသွားတဲ့အခါမှာမျက်မှောက်တော်ကတင်တဲ့အတူမပါလာတော့မျက်မှောက်တော်နဲ့ဝေးတဲ့အခါသင်ဘဝကြီးကတဏှာမှာပဲရက်နေတယ်ဒီနေ့မှနားထောင်နေတဲ့ပါဝင်တဲ့သူအသီးသီးရဲ့ဘဝဟာ
တဏျာယာမှာယက်တန်မှုကနေလွတ်မြောက်တော်သူများဖြစ်ဖို့ယေရှုဘုရားနာမ၌ကောင်းချီးပေးပါတယ်။ဒီဘဝကနေလွတ်ကင်းတော်သူများဖြစ်ပါစေ။ဒီနေရာမှာယက်နေပြီလား။ဒီဝင်ငွေဒီယာထူးဒီအလုတ်ဖြစ်ချင်တဲ့မီလီယနာဘီလီယနာဒါစိတ်ကူးပဲယဉ်လို့ရတယ်။အထဲမှာဖြစ်လာဖို့လမ်းကြောင်းမရှိဘူးပိတ်တယ်လို့ခံစားရတယ်။ဘာမှမရေမရာစံတဝါဝါဘဝကတခုခုတနေရာရမှာတန့်နေတယ်ဆိုရင်သင်ဒီနေ့မှာသင် supernatural speed လို့လာပြီသင်ဟာသင်ရောက်လို့တော့အရက်ကိုတခဏချင်းတွင်ရောက်သွားဖို့ supernatural speed လို့လာပြီအဲ့ဒီ speed ကမျက်မှောက်တော်ရှိမှပဲအဲ့ဒီ speed နဲ့သွားလို့ရတယ်ယောဟန်ခန်းကြီး6အခန်းငယ်21မှာယောဟန်6 21မှာလေဒီလေရောက်လို့တော့အရက်တို့တခဏချင်းတွင်စိုက်လေဤတပည့်တော်တွေကယေရှုမပါတဲ့ခကြီးကိုသူတို့သွားကြတယ်သွားတဲ့လမ်းမှာမုန်တိုင်းနဲ့တိုးတယ်မုန်တိုင်းနဲ့တိုးတဲ့အခါရောက်လို့တော့ခကြီးကိုရောက်ဖို့ကြာသွားတယ်ဘာဖြစ်ပြီလဲတဏျာယာမှာရက်နေပြီတဏျာယာမှာတန့်နေပြီစုတော့တောင်းနေကြတယ်ဖျားတော့တနေကြတယ်တဏျာယာမှာတန့်နေပြီရက်နေပြီဒါပေမဲ့ဒီစုတောင်းခြင်းတွေကရှိကိုဆက်သွားနေဆူတောင်းခြင်းနေမဟုတ်ဘူးတဏျာယာမှာယက်နေလို့ဆူတောင်းနေဆူတောင်းချက်တည်းဒီ prayer တွေက prophetic prayer တွေမဟုတ်ဘူး moving forward တွေမဟုတ်ဘူးတဏျာယာမှာကြံ့ကြာလို့ကြာသွားလို့အဲ့ဒီကလွတ်မြောက်ဖို့ဆူတောင်းနေဆူတောင်းချက်တည်းတင်းဘွားအဲ့ဆူတောင်းချက်တွေကလွတ်မြောက်လာစေခြင်းနဲ့ကျွန်တော်ဘွားမှာမုံတိုင်းကြောင့်ဆူတောင်းနေရတဲ့ဘဝတွေကနေကျွန်တော်လွတ်မြောက်ခဲ့တယ်အဲ့ဒီဆူတောင်းချက်တွေကျွန်တော်ဘွားမှာမရှိဘူးကျွန်တော်ဘွားမှာဖရားသခင်ရဲ့အလိုတော်ပါလေအဲ့လမ်းကြောင်းကိုသွားမယ်ဆူတောင်းချက်တွေပဲရှိတယ်။ဟာလေလုယာ။ပြဿနာတွေအတွက်လွတ်မြောက်ဖို့အကျက်တဲငွေကြေးအကျက်တဲဆင်းရဲခြင်းခက်ခဲခြင်းဒီတက်ဖို့လွတ်မြောက်ဖို့ဒီတက်ဖို့ကောင်းချီးဖြစ်ဖို့အဲ့ဒီဘဝကလွတ်မြောက်တော်သူဖြစ်ပါစေ။အဲ့တပည့်တော်တွေလမ်းမှာကြာနေတယ်။အမေအဲ့ကြာနေတဲ့လှေတဲကိုယေရှုလည်းဝင်လိုက်ကောအခန်းငယ်20မှာကိုတော်ကလည်းငါပင်ဖြစ်သည်မကြောက်လန့်ကြနေကိုမိန့်တော်မူလေလှေတဲတို့ကိုတော်ကိုဝမ်းမြောက်စွာခံယူကြ၏ယေရှုခရစ်တော်ကသူ့ရဲ့လှေတဲလေးရောက်လာ哦ရက်နေတဲ့လှေတန့်နေတဲ့လှေအလယ်မှာရက်နေတဲ့ဘဝမှာကြံ့ကြာနေတဲ့လှေကြီးကရုပ်တရက်သွားလို့သောနေရာကိုပုံမှန် speed ပုံမှန်အချိန်နဲ့မတူဘဲရောက်လို့သောနေရာတခဏချင်းတွင်ရောက်သွားတယ်တဲ့ဘဝကမတန်တော့ဘူးမကြတော့ဘူးမနေတော့ဘူးပုံမှန် speed ထက်လည်းပုံမြန်မယ်ရောက်လို့တော့နေရာကိုတခဏချင်းတွင်ရောက်ဖို့ဘာလို့လဲဖရာသခင်ရဲ့မျက်မှောက်တော်လိုတယ်အဲ့မျက်မှောက်တော်ကကျွန်တော်တို့နားမှာရှိမှာကျွန်တော်တို့နဲ့အတူရှိမှာရောက်လို့တော့အရက်ကိုကျွန်တော်တို့ဟာရောက်ကြမှာဖြစ်ပါတယ်အတိတော့မေးခွန်းရှိတယ်အဲ့မေးခွန်းကဆရာမျက်မှောက်တော်ဆိုတာအစတည်းကရှိတယ်လေကျမ်းစာပြောပြီးသားအီမာနွေလကျွန်တော်တို့နဲ့အတူရှိတာဒါပေမဲ့မျက်မှောက်တော်က4 dimension ရှိတယ်မျက်မှောက်တော်4မျိုးရှိတယ်ဖခင်က4ပါးမရှိဘူးဖခင်သခင်တစ်ပါးတယ်ဒါပေမဲ့မျက်မှောက်တော်ဖခင်သခင်ရဲ့မျက်မှောက်တော်လို့ကျွန်တော်တို့သုံးတိုင်းမှာမျက်မှောက်တော်လို့စကလုံးသုံးလို့အားလုံးအတူတူပဲလို့ရောချလို့မရအောင်သူ့မှာ dimension ရှိတယ်သူ့မှာ layer တွေရှိတယ်သူမှာအဆင့်တွေရှိတယ်သူ့ရဲ့နေပယ်မတူတဲ့စမ်းပြားလွန်းတဲ့နေပယ်တွေရှိတယ်မတူတဲ့နေပယ်ဒီ၄ခုရဲ့အကြောင်းကိုကျွန်တော်အသင်ကိုရှင်းပြခြင်းတယ်အဲ့တော့ 4 dimension of God presence နံပါတ်နေရာတိုင်း၌ရှိသောမျက်မှောက်တော်နေရာတိုင်း၌ရှိသောမျက်မှောက်တော်စာလံ139အငယ်9စာလံ139အခန်းငယ်ခွန်ဝိညာဉ်တော်နဲ့လွတ်ချင်းအလို့ငါအဘယ်အရက်တို့သွားနိုင်ပါမည်နည်းမျက်နာတော်နဲ့လွတ်ချင်းအလို့ငါအဘယ်အရက်တို့ပြေးနိုင်ပါမည်နည်းကောင်းကင်သို့တက်လင်ကိုတော်ရှိတော်မူ၏မရဏနိုင်ငံ၌အရာကိုခင်းလင်ကိုတော်ရှိတော်မူ၏နနက်အတောင်တို့ကိုယူ၍သမုတ်တရားစွန်၌နေလင်ထိုအရက်၌ပင်ကိုတော်ဤလက်သည်ကျွန်ုပ်ကိုပို့ဆောင်လျက်လက်ရာလက်တော်သည်ကင်လျက်ရှိပါလိမ့်မည်အကယ်၍မှောင်မိုက်သည်ငါ့ကိုဖုံးလွှမ်းမည်ဟုတဖန်ဆိုလျှင်ညသည်လည်းအကျွန်ုပ်ပဝင်းခြင်း၌အလင်းဖြစ်ပါလိမ့်မည်
အကယ်စင်စစ်မောက်မိုက်သည်ရှေ့တော်၌အဘယ်အရာကိုမျှမဖုံးနိုင်ပါညသည်နေကဲ့သို့လင်းပါ၏မောက်မိုက်သဘောနှင့်အလင်းသဘောလည်းတူပါ၏ဝိညာဉ်တော်ဖရားနဲ့လွတ်ချင်းအလို့ငါဘယ်နှသွားပြေးမှာလဲကောင်းငင်ကိုတိုက်ရင်လဲကိုတော်ရှိတယ်မရဏနိုင်ငံကိုသွားရင်လဲကိုတော်ရှိတယ်ဘုရားသခင်ကနေရာတိုင်း၌ရှိတော်ဘုရားဖြစ်တယ်ဘုရားသခင်က space ထဲမှာမနေဘူးဘုရားသခင်ကိုနေရာထဲမှာသွားထည့်လို့မရဆိုဘုရားကနေရာကိုဖန်ဆင်းနေဘုရားညဘုရားကိုနေရာထဲသွားထည့်ရင်ဘုရားကနေရာထက်သေးသောဘုရားခင်ဖြစ်လာလိမ့်မယ်ဖရားကနေရာထက်ကြီးမြတ်သောဖရားဖြစ်တယ်။အဲကြောင့်ဖရားသခင်ကနေရာကိုဖန်ဆင်းသောဖန်ဆင်းရှင်ဖြစ်တယ်။ကဘာကြီးကိုမဖန်ဆင်းခင်ကောင်းကင်ကိုမဖန်ဆင်းခင်ဖရားဘယ်နာသွားနေလဲ။ဖရားကိုဘယ်နာနေလဲလို့နေရာတတ်မှတ်လို့မရဘူး။ဖရားသခင်ရဲ့ dimension မှာနေရာမရှိဘူး။အဲကြောင့်ဖရားသခင်ကနေရာတိုင်းလိုက်သူရှိတယ်။သူ့ကိုနေရာတနေရာရာကသူ့ကို limit လုပ်လို့မရဘူး။ကန့်တတ်ထားလို့မရဘူး။ဆိုတော့ဖရားသခင်ကနေရာထက်ကြီးမြတ်သောဖရားဖြစ်ပါတယ်။ဧရှာယအခန်းကြီး66မှာအခန်းငယ်7မှာထာဝရဘုရားမိန်တော်မူသည်ကကောင်းကင်ဘုံသည်ငါပလင်ဖြစ်၏မြေကြီးသည်ငါခြေတင်ရာခုံဖြစ်၏အဘယ်သို့သောဗိမာန်ကိုငါအဖို့တည်ဆောက်ကြမည်နည်းအဘယ်အရက်သည်ငါကျင်းဝိရာအရက်ဖြစ်မည်သည်ဤအရာလုံးစုံတို့သည်ငါကိုယ်တိုင်ဖန်ဆင်းသောကြောင့်ဖြစ်ကြ၏ကြည့်ကောင်းကင်ဘုရားဖန်ဆင်းတယ်မြေကြီးဘုရားဖန်ဆင်းတယ်အဲ့တော့ဘုရားသခင်ဘာမှနေလဲကောင်းကင်မှာနေတယ်လို့သင်ပြောလို့မရဘူးကောင်းကင်မှာသူ့ပလင်ပဲရှိတာဘုရားသခင်ဘာမှရှိတယ်ဘုရားသခင်နေရာတိုင်းမှာရှိတယ်ကောင်းကင်မှာလည်းရှိတယ်မြေကြီးမှာလည်းရှိတယ်နေရာတိုင်းမှာဘုရားသခင်ရှိတယ်အဲ့တော့ဝိညာဉ်တော်နဲ့လွတ်ချင်းအလို့ငါဘယ်ကိုပြေးနိုင်မလဲလူသားကပြေးဖို့နေရာရှာလူသားကသွားလို့ရတာနေရာတည်းပဲသွားလို့ရတယ်နေရာတည်းသင်သွားလို့ရတာနေရာမှန်သမျှအားလုံးဘုရားရှိတယ်ဘုဆိုဖရားကနေရာတိုင်းနိုင်ရှိတော်ဖရားရှင်ဖြစ်တယ်ဘုဆိုနေရာကိုဖရားဖန်ဆင်းတာလို့ဖရားနဲ့လွတ်အောင်ဘယ်မှပြေးလို့မရအောင်ဘယ်နေရာမှပြေးလို့မရအောင်ဘုဆိုနေရာတိုင်းကိုဖရားဖန်ဆင်းလို့ဖရားကကောင်းငင်ကငါပလင်မြေကြီးကငါရဲ့ခြေတင်ရာခုံဖြစ်တယ်အဘယ်တို့တော့ဗိမာန်ကိုငါအဖို့တိဆောက်မလဲကောင်းငင်မှာဗိမာန်တော်ဆောက်ဆောက်မြေကြီးမှာဗိမာန်တော်ဆောက်ဆောက်ဖရားသခင်ကဗိမာန်တော်နဲ့မဆန့်နဲ့ဖရားရှင်ဖြစ်တယ်ဖရားသခင်ကနေရာတိုင်းမှာနေရာတိုင်းမှာရှိတဲ့ဖရားရှင်ဖြစ်ပါတယ်လူတော်တော်များများနားလေထားတာသဘောပေါက်ထားတာဒီမျက်မှောက်တော်ဖြစ်တယ်။အဲမျက်မှောက်တော်လို့ပြောတိုင်းမှာအလုံးကတစ်မျိုးတည်းအလုံးကိုရောချတယ်။သူကအမျိုးအစားကွာတယ်။ဗဇက်ကသာမျက်မှောက်တော်လို့ပဲသုံးတာထူးထူးဆန်းဆန်းတော့ကျွန်တော်တို့ထပ်မသုံးဘူး။တစ်မျိုးပဲသုံးတာမျက်မှောက်တော် presence of god ။ဒါပေမဲ့အဲ့ဒီမျက်မှောက်တော်ရဲ့အလုံးလုံးပုံတွေကတစ်မျိုးနဲ့တစ်မျိုးကမတူဘူး။မျက်မှောက်တော်လို့ပြောတိုင်းဒီတမျိုးနဲ့သွားသတ်မှတ်လို့မရဘူးဒီတမျိုးကလူတိုင်းနဲ့ဆိုင်သောအမျိုးအစားဖြစ်တယ်မယုံကြည်သူနားမှာလည်းမျက်မှောက်တော်ရှိတယ်ဘယ်ဘာသာဝင်ဖြစ်ပါစေသူတို့ရှိတဲ့အိမ်မှာဘုရားသခင်ရဲ့မျက်မှောက်တော်ရှိအဲ့တော့ဝိညာဉ်တော်နဲ့လွတ်ချင်းလို့ငါအဘယ်အရက်တို့ပြေးနိုင်မည်နည်းဩငါဘုရားနဲ့ဘုရားသခင်နဲ့လွတ်အောင်ငါမယုံကြည်သူအိမ်သွားမယ်ကွာသူတို့အိမ်မှာဘုရားမရှိတော့ဟုတ်ဘုရားသခင်ကမရဏာတိသွားရင်တော့ဘုရားရှိတယ်တဲ့မယုံကြည်သူအိမ်တော်မကဘူးမရဏာတိသွားရင်တော့ဘုရားသခင်ရှိတယ်ဘုရားရဲ့မျက်မှောက်တော်နဲ့လွတ်တဲ့နေရာဆိုတာမရှိပါဘူးအဲ့ဒါကိုပထမအဆင့်ဘုရားသခင်ရဲ့မျက်မှောက်တော်လို့ခေါ်တယ်ဝိညာဉ်တော်ဘုရားနေရာတိုင်းမှာရှိတယ်ဒါပေမဲ့သင်ကအဲ့လောက်ပဲသိလို့မရဘူးဒါတလောကလုံးနဲ့ဆက်ဆိုင်သောနေပယ်ဖြစ်တယ်ဒီမျက်မှောက်တော်နေပယ်ကတလောကလုံးနဲ့ပတ်သက်မှုရှိသောနေပယ်ဒုတိယမျက်မှောက်တော်အဲ့ပထမမျက်မှောက်တော်တစ်ကိုကျွန်တော်က omnipresence လို့ခေါ်တယ် omnipresence ဆိုတာနေရာတိုင်းတိုင်းရှိသောမျက်မှောက်နံပါတ်1ကတော့ကျိန်ဝတ်သောမျက်မှောက်တော်ကျိန်ဝတ်သောမျက်မှောက်တော်အဲ့ဒါကတော့ abiding presence ကျွန်တော်တို့အထဲမှာကျိန်ဝတ်တဲ့မျက်မှောက်တော်ဒီမျက်မှောက်တော်ကယုံကြည်သူနဲ့သာတည်တံ့ဆိုင်တဲ့မျက်မှောက်တော်ယုံကြည်သူဖျားသားသမီးအားလုံးရဲ့အထဲမှာဒီမျက်မှောက်တော်ကျင်းဝတ်တယ်စာလံ23အခန်းငယ်4ကိုကြည့်ပေးပါစာလံ23အငယ်4အကယ်၍တေမင်းဤအရေးလွန်မိုးသောခြိုင်းထဲသို့ရှောက်သွားရတော်လဲဘေးအန္တရာယ်ကိုမကြောက်ပါအကြောင်းမူကား
ကိုယ်တော်ဒီအကျွန်ုပ်တို့ကျွန်ုပ်နဲ့အတူရှိတော်မူသည်ဖြစ်၍လန်တန်တော်နဲ့တောင်ဝေးတော်ဒီကျွန်ုပ်ကိုချမ်းသာစေပါ၏ဒီမျက်မှောက်တော်ကတော့လူတိုင်းနဲ့ရှိတာမဟုတ်ဘူးဒါဝိနဲ့ရှိတာဒါဝိနဲ့ရှိတဲ့မျက်မှောက်တော်အဲ့တော့အားလုံးနဲ့ဆိုင်ပါမယ်အားလုံးကအသက်ချမ်းသာရမရဘူးဟိုနမတ်တိမျက်မှောက်တော်နေရာတိုင်းမှာရှိပါမယ်နေရာတိုင်းမှာအနေရရရှိတာပဲအဲ့အနေရကနေအဲ့ဒီမျ
ပြန်နမနစ်မျက်မှောက်တော်လာဖို့လို့အဲ့ဒါယုံကြည်သူတွေနဲ့အတူရှိပေးတဲ့မျက်မှောက်တော်အဲ့တော့နေရာတိုင်းမှာရှိတဲ့မျက်မှောက်တော်နဲ့အတူရှိပေးတဲ့မျက်မှောက်တော်ကမတူဘူးတကယ်နေရာတိုင်းမှာရှိတဲ့မျက်မှောက်တော်တိပြီးတဲ့အပြင်အတူရှိတဲ့မျက်မှောက်တော်ကိုနားလည်လာဖို့လိုတယ်အဲ့တော့ဒါဝိတ်ကပြောတယ်သေမင်းရဲ့အရေးလွမ်းမိုးတဲ့ခြိုက်နဲ့တခြားလူသွားသေမှာမျက်မှောက်တော်နေရာတိုင်းရှိတယ်ဒါပေမဲ့သွားကြည့်သေမှာဒါပေမဲ့ယုံကြည်သူဖျားသားသမီးတွေကြတော့ဒီမျက်မှောက်တော်ကကာကွယ်ပေးတယ်အတူရှိတဲ့မျက်မှောက်တော်ယုံကြည်သူတွေအဲထဲမှာကျင်းဝတ်တယ်စာလံအခန်းကြီး3မှာနော်အခန်းကြီး3အခန်းငယ်1ကနေ3ဖတ်ကြည့်ရအောင်အိုးထာဝရဘုရားအကျွန်ုပ်ဤရန်သူတို့သည်အလွန်တိုးပွား၍အကျွန်ုပ်တဖက်၌ထသောသူတို့သည်များကြပါ၏သူသည်ဘုရားသခင်ကိုအမိပြု၍ချမ်းသာမရဟုအကျွန်ုပ်ကိုရည်ဆောင်၍ပြောသောသူအများရှိကြပါ၏သို့တော်လေအိုးထာဝရဘုရားကိုတော်သည်အကျွန်ုပ်ဤအကွဲအကာဖြစ်တော်မူအာကျွန်တော်တို့နဲ့အတူရှိတဲ့မျက်မှောက်တော်အဲ့မျက်မှောက်တော်ကျွန်တော်တို့ရဲ့လုံခြုံခြင်းဖြစ်တယ်အကျွန်ုပ်ဤဘုံလေးဖြစ်တော်မူ၏ကိုတော်ကကျွန်တော်ရဲ့ဘုံဒါဆိုဘုရားအစ်ကိုဘာနဲ့꿰ကြတာလဲဘုံတော်နဲ့꿰ကြတာမျက်မှောက်တော်လို့ပြောတဲ့အခါသူ့ရဲ့ဘုံတော်ကိုပြောတာအဲ့ဘုံတော်ကကျွန်တော်တို့ကို꿰ကြပြီးတယ်အဲ့ကြောင့်ဘုံတော်မှာ dimension အစင်းစင်းရှိတယ်အကျွန်ုပ်ဤဦးကောင်းကိုခြိကြွတော်သူလည်းဖြစ်တော်မူ၏အဲ့ကြောင့်ဒီအစင်းမျက်မှောက်တော်ကတော့ယုံကြည်သူဘုရားသားသမီးတွေနဲ့အတူတူအမြဲရှိမဲ့မျက်မှောက်တော်ဖြစ်ပါတယ်အဲကြောင့်ဒီမျက်မှောက်တော်ကိုကျွန်တော်တို့ကနားလည်ဖို့လိုအပ်တယ်။ရှမသဲမှာမသဲအခန်းကြီး1ကိုကြည့်ပေးပါ။မသဲ1အခန်းငယ်23ကိုကျွန်တော်တို့ဖတ်ရအောင်။ဗျာဒိတ်တော်အချက်ဟူမူကားကြည့်ရှုလို့သတို့သမီးကညာသည်ပရိသေတွေကိုဆွဲယူ၍တားယောက်ျားကိုဖွားမြင်လက်တန့်ထိုသားကိုအီမာနွေလအမည်ဖြင့်မှဲ့ရကြလက်တန့်ဟုလာသည်အီမာနွေလအနက်ကငါတို့နဲ့အတူရှိတော်မူသောဘုရားသခင်ဟုဆိုလိုသည်ဒီဘုရားသခင်ကတော့ငါတို့နဲ့အတူရှိတော်မူသောဘုရားဘုရားကအရင်တော့ကောင်းကင်မှာသူ့ပလင်အခုကယုံကြည်သူဘုရားသားသမီးတွေရဲ့ခန္ဓာထဲမှာကျင်းဝတ်တော်ဘုရားယေရှုခရစ်တော်ကတန်ရှင်သောဝိညာဉ်တော်အဖြစ်ကျွန်တော်တို့အထက်မှာအီမာနွေလအနေနဲ့အတူရှိတဲ့ဘုရားအနေနဲ့ကျင်းဝတ်တယ်သင်ဘယ်သွားသွားဘုရားသခင်လမ်းလျှောက်နေတာဒါကြောင့်မလို့အာဖရိကနိုင်ဂျီးရီးယားဆရာတယောက်ဘယ်လိုပြောလဲဆိုတော့ worship pastor တယောက်ကငါဒီရောက်လာပြီယေရှုလည်းဒီရောက်လာပြီတဲ့ hallelujah အဲကြောင့်ကျွန်တော်တို့လည်းကြည်ညာရမယ် Joshua is here so Jesus is here ငါဒီမှာရှိပြီဖြစ်တဲ့အတွက်ယေရှုလည်းဒီမှာရှိပြီသင်ရောက်တဲ့နေရာတိုင်းသင်ကယေရှုမျက်မှောက်တော်ကိုတည်ဆောင်တော်သူဖြစ်တယ်အမင်္ဂလာတွေပျက်စီးမယ်နမိတ်လက္ခဏာတွေဖြစ်နိုင်တယ်ယံသူလက်ကတွေကွဲကားမယ်ဘာလို့ဆိုမျက်မှောက်တော်သင်တဲ့အတူရှိလို့ဓမ္မဟောင်းတော့အဲ့လိုမပေးဘူးဓမ္မဟောင်းတော့တယောက်ချင်းစီတိုင်းအထဲမှာမချင်းဝတ်ဘူးဘုရားသခင်အပြင်ကနေသွားတယ်အခုကအထဲထဲကနေချင်းဝတ်တယ်ဓမ္မဟောင်းတော့ဘုရားကမိုးတိမ်ခဲ့တို့လကောက်မီးတိုင်ခဲ့တို့လကောက်သူတို့နဲ့အတူရှိတယ်မင်းအထဲမှာမချင်းဝတ်ကျွန်တော်တို့တွေ့တော့မိုးတိမ်လည်းမလို့မီးတိုင်လည်းမလို့အဲ့ဘုရားရဲ့ဘုန်းကအထဲမှာချင်းဝတ်တာအဲ့ဒါဘာလို့ခေါ်လဲဆိုတော့ abiding presence အထဲထဲမှာကျင်းဝတ်နေတဲ့မျက်မှောက်တော်ဖြစ်တယ်ဟာလေလုယာကျွန်တော်တို့ကနေရာတိုင်း၌ရှိသောမျက်မှောက်တော်အစင်ကနေအထဲမှာကျင်းဝတ်သောမျက်မှောက်တော်အစင်တွေကိုကူးပြောင်းလာဖို့လိုတယ်မာသဲအခန်းကြီး28ကိုလမ်းပေးပါဦးရှင်မာသဲ28မာသဲ28အခန်းငယ်19ကနေ20အထိအတူတူဖတ်ရအောင်တင်တို့လည်းတွား၍လူမျိုးတကာတို့ကိုငါတပည့်ဖြစ်စေလျက်ခမဲတော်သားတော်တန်ရှင်သောဝိညာဉ်တော်ဤနာမ၌ဗတ္တိဇံကိုပေးကြလော့ငါသည်တင်တို့အားပေးသည်မသောပညာတို့ကိုစောင့်ရှောက်စေခြင်းကဆုံးမဩဝါဒပေးကြလော့ငါသည်လည်းကက်ကဘာကုန်သည့်တိုင်အောင်တင်တို့နှင့်အတူအစင်မပြည့်ရှိသည်ဟုတပည့်တော်တို့အာမိန်တော်မူအစင်မပြည့်ရှိမယ်
ယေရှုကတန်ရှင်းသောဝိညာဉ်တော်အဖြစ်ကျွန်တော်တို့နဲ့အတူအစင်မပြတ်ရှိတာဒါ abiding presence သူ့တော်တော်ခေါ်ဖိတ်စရာမလိုသူအထဲမှာကျင်းဝတ်နေတာအမြဲရှိနေတယ်ယောဟန်ခန်းကြီး14အခန်းငယ်15 16ငါ့ကိုချစ်လင်ငါပညာတို့ကိုစောင့်ရှောက်ကြလော့ငါသည်ခမဲတော်ကိုတောင်း၍ခမဲတော်သည်တမာတရားကိုပြတော်ဝိညာဉ်တော်သည်ဟူသောတပါးသောဥပ္ပစ္စေဆရာကိုတင်တို့နှင့်အတူအစင်မပြတ်တည်နေစေခြင်းကတင်တို့ကိုပေးတော်မူမည်တန်ရှင်သောဝိညာဉ်တော်ကျွန်တော်တဲမှာချင်းဝင်ဘလို့ချင်းဝင်ပါလဲအစင်မပြတ်တည်နေစေခြင်းကအမြဲချင်းဝင်ပါအမြဲရှိပါဒါကြောင့်ကျွန်တော်တို့နှစ်ခုရှိပါတယ်ပထမတစ်ဆင့်သည်နေရာတိုင်းမှာရှိတဲ့မျက်မှောက်တော်နောက်တစ်ခုကတော့ယုံကြည်သူမှာပဲရနိုင်တယ်ခရစ်တော်ကိုမိမိအသက်ခင်ကယ်တင်ပိုင်ရှင်ဖြစ်လက်ခံယုံကြည်တဲ့သူမှာပဲရနိုင်တဲ့အထဲ၌ကျင်းဝတ်တော်မျက်မှောက်တော်ဘုရားသခင်ကအခုနေရာတိုင်းမှာရှိဦးမယ်လို့ကျွန်တော်တို့နဲ့အတူကိုထင်ရှားတာအဲ့မျက်မှောက်တော်ဘာလို့ပေးနိုင်လဲကျွန်တော်တို့ကိုအန္တရာယ်တွေကနေကွဲကပေးတယ်ကျွန်တော်တို့ကိုလမ်းပြပေးတယ်ဥပစ္စေစရာကျွန်တော်တို့ကိုတွန်တင်ပေးတယ်ယေရှုအကြောင်းများများနားလည်စေတယ်ဘုရားသခင်ရဲ့ dimension ကိုပို့သဘောပေါက်စေတယ်ဒီမျက်မှောက်တော်ကကျင်းဝတ်တဲ့မျက်မှောက်တော်တတိယတစ်ချက်ကိုကျွန်တော်တို့သွားရအောင်တတိယတစ်ချက်တတိယတစ်ခုကတော့လှုပ်ရှားသောမျက်မှောက်တော်တတိယပါလေလှုပ်ရှားသောမျက်မှောက်တော်အဲ့ဒီလှုပ်ရှားနေတဲ့မျက်မှောက်တော်ဆိုတာအလုံးလုံးနေတဲ့မျက်မှောက်တော်ကျွန်တော်တို့နဲ့အတူတူတော့ရှိနေတယ်ဗျယေရှုကတပည့်တွေနဲ့အတူတူလေပေါ်မှာရှိနေတယ်ဗျဒါပေမဲ့လည်းမုန်တိုင်းကတိုက်တာပဲလေကလည်းနစ်လူမတက်ဖြစ်နေပြီအားလုံးလည်းတေကန်ကြီးဖြစ်နေပြီယေရှုတော့ရှိတယ်ဒါပေမဲ့မလှုပ်ရှားဘူးအခုကတော့ယေရှုတော့ရှိတယ်ဒါပေမဲ့ Jesus တော့ရှိနေတယ်ဒါပေမဲ့ active Jesus မဖြစ်ဘူးငြိမ်းနေတယ်ဒါပေမဲ့တင်ဒီနေ့မှာတတိယ level ကတော့ active presence အလုံးလုံးနေတယ်လှုပ်ရှားနေတယ်နမိတ်လက္ခဏာတစ်ခုခုလှုပ်ဖို့အတွက်အစင်သင့်ဖြစ်နေတယ်လှုပ်လဲလှုပ်နေတယ် active presenceလှုပ်ရှားသောမျက်မှောက်တော်ကျွန်တော်တို့လိုအပ်တယ်။ထွတ်မြောက်ရာအခန်းကြီး73အခန်းငယ်21ထွတ်မြောက်ရာအခန်းကြီး73အခန်းငယ်21အခန်းငယ်21 22သင်တို့ဒီနေ့ညသွားနိုင်အောင်သာရဖျားသည်နေ့၌ကလမ်းပြဖို့မိုးတိမ်တိုင်းအဖြစ်၎င်းည၌ကအလင်းပေးဖို့မီးတိုင်းအဖြစ်၎င်းသူတို့အရှိကကြွတော်မူ၏နေ့ချိန်၌မိုးတိမ်တိုင်းညအချိန်၌မီးတိုင်းကိုသူတို့အရှိမှရုပ်သိမ်းတော်မူမူဒါပါလေတလားဒါက abiding presence သူတို့အလဲမှာခြင်းဝတ်တာ is ready နဲ့တူတယောက်ချင်းစီတိုင်းမှာတော့ဓမ္မသစ်မှာခြင်းဝတ်တယ်ဓမ္မဟောင်းနှုံးကတော့ဣသရေလလူမျိုးအလဲမှာရှိတဲ့မျက်မှောက်တော်နံပါတ်1အဆင့်နံပါတ်2အဆင့် abiding presence ဟာမဲ့ active presence ကပါလေအတူတော့ရှိတယ် active တော့မဖြစ်သေးဘူး active presence ကရာဇဝင်ချုပ်ဒုတိယဆောင်အခန်းကြီး5မှာရာဇဝင်ချုပ်ဒုတိယဆောင်အခန်းကြီး5အငယ်73တချင်းဆိုတော့တို့နဲ့ဝိုင်းနေသာရဖျားကြီးဂုံချေးစုတော်ကိုချီးမွမ်းရင်ထောမနာပြုခြင်းကတညီတညွတ်တဲ့အတန်ပြိုင်လျက်ကောင်းမြတ်တော်မူသည်ဂယုဏတော်အစင်မြဲတည်တည်ဟုတဘိုးခွက်ကွင်းအစရှိသောတူရိယာမျိုးနဲ့တကွအတန်ကိုလွှင့်၍သာရဖျားကြီးဂုံတော်ကိုချီးမွမ်းကြသောအခါသာရဖျားကြီးအိမ်တော်သည်မိုးတိမ်နေပြည့်၏ထို့သောဘုရားသခင်အိမ်တော်သည်သာရဖျားဤဘုံတော်နှင့်ပြည့်လျက်မိုးတိမ်တော်ကြောင့်ယေဘုရောဟိတ်တို့သည်အမှုတော်ကိုဆောင်ရွက်လျက်ရဲ၍မနေနိုင်ကြဘုံတော်ကမိုးတိမ်ကရှိတယ်ဒါပေမဲ့ Israel တွေတောထဲမှာဘာမှပြစ်မလဲသွားအောင်မတ်တက်ရနိုင်သေးတယ်မိုးတိမ်ရှိတိုင်းသာမတ်တက်မရနိုင်တော့ဘူးဆိုရင် Israel တွေအားလုံးကလေးပတ်ထောက်သွားလိမ့်မယ်ဘာဖြစ်လို့ဆိုတော့မိုးတိမ်ကဂန္ဓာရတောထဲမှာနှစ်40လုံးအတူရှိတာမိုးတိမ်ဆိုတာဖျားရဲ့ဘုံအဲ့ဘုံတော်က Israel တွေကနေမခွာသွားဘူးတဲ့ခုနရေးထားတယ်အမြဲဖျားဘယ်တော့မှဒီမိုးတိမ်ကိုမရုပ်သိမ်းဘူးမိုးတိမ်ရှိတိုင်းသာအားလုံးလဲနေမယ်ဆိုရင်is really တယောက်မှလမ်းလျှောက်တတ်မှာတော့မဟုတ်မတ်တရက်လို့မရတော့အမေအခုဒီမှာဒီမိုးတိမ်က abiding presence ကနေ active presence ဖြစ်လာတယ်
abiding glory ကနေပြီး active glory ဖြစ်လာတယ် abiding glory ကနေပြီးတော့ manifesting glory ဖြစ်လာတယ် hallelujah လာပြီးတော့တခုခုထင်ရှားပြီးအလုတ်လာလုတ်တဲ့ဘုံတော်ဖြစ်လာတခုခုအလုတ်လုတ်နေတဲ့မျက်မှောက်တော်ဖြစ်လာတဲ့အချိန်မှာအဲ့မျက်မှောက်တော်အောက်မှာရစ်ပရောကြီးတွေအလုတ်တောင်မလုတ်နိုင်တော့ဖြစ်လဲကုန်ကြပြီမတက်တောင်မရက်နိုင်တော့ဘူးသင်ဟာ abiding presence အထဲမှာချိန်ဝတ်တဲ့မျက်မှောက်တော်အစင်မှာရက်နေပြီဆိုရင်ဒီနေ့လှုပ်ရှားတဲ့မျက်မှောက်တော်တွေကိုလာခဲ့ပါလှုပ်ရှားတဲ့မျက်မှောက်တော်တွေကိုတိုးဝင်ခဲ့ပါဘုရားသခင်အဲ့အဆင့်ကိုလာစီခြင်းအဲ့ကြောင့်မျက်မှောက်တော်လို့ပြောတဲ့ကတမျိုးနဲ့သတ်မှတ်လို့မရဘူးသူ့ရဲ့ layer တွေရှိတယ်သူ့ရဲ့ dimension ရှိတယ်အဲ့ကြောင့် first dimension ကဘာလဲ first dimension ကနေရာတိုင်းမှာရှိတဲ့မျက်မှောက်တော် second dimension ကဘာလဲအထဲမှာချိန်ဝတ်တဲ့မျက်မှောက်တော်အဲ့ဒါယုံကြည်သူတိုင်းမှာရှိတယ်တတိယ dimension third dimension of god presence ကဘာလဲ active presence အလုံးလုံးနေတယ်မျက်မှောက်တော်ဟာလေလုယာဓမ္မရာဆိုရင်ပထမဆောင်အခန်းကြီး9ကိုသွားပြီးပါပထမဆောင်အခန်းကြီး9အခန်းငယ်1ကနေပြီးတော့4ထိအထူးဖတ်ရအောင်ဖိလိတိလူတို့ဒီဘုရားခင်တစ်တာတော်ကိုယူ၍ဧဘာနေဇာမျိုးမှအာဇုမျိုးသို့ဆောင်သွားကြ၏။ဘုရားသခင်တစ်တာတော်ကိုဓာဂုံကျောင်းထဲသို့တွင်၍ဓာဂုံအနားမှထားကြ၏။အာဇုမျိုးသားတို့သည်နက်နက်စောစောထားကြသောအခါဓာဂုံသည်ထာဝရဘုရား၏တစ်တာတော်အရှိ၌မြေပေါ်မှလဲ၍ပြက်ဝတ်လျက်ရှိသည်ကိုတွေ့သဖြင့်သူကိုယူ၍သူ၏နေရာ၌တင်ထားပြန်ကြ၏။တပံနက်ဖြန်နက်နက်စောစောထားကြသောအခါဓာဂုံသည်ထာဝရဘုရား၏တစ်တာတော်အရှိမှမြေပေါ်မှလဲ၍ပြဝလျက်ခေါင်းနဲ့လဝါနှစ်ဖက်၌တကရုံတကားခုံပေါ်မှာတင်လျက်ဓာဂုံ၌ကိုတိတိရှိသည်ကိုတွေ့ကြ၏ထို့ကြောင့်ဓာဂုံ၏ရပရောဟိများဓာဂုံเจ้าတို့ဝင်သောသူများတို့သည်အာဇုမျိုး၌ရှိသောဓာဂုံเจ้าတကားခုံကိုယနေ့တိုင်အောင်ကြော်နင်းလိမ့်မရှိကြဓာဂုံနတ်ဖျားရဲ့အယုတ်ကဖျားသခင်ရဲ့ဗရင်ရှင်တစ်တာအရှိမှပြဝလျက်နေတယ်လဲလျက်နေတယ်ဒီဗရင်ရှင်တစ်တာကခုနတဲလာတော့ကတဲလာတဲ့သူတော်မလဲဘူးအခုကြတော့ရုတ်တုကအရှိမပစ်လဲနေပြီရုတ်တုကကျိုးကုန်ပြီလက်တွေခြေတွေကျိုးပြီခန္ဓာကိုယ်ပဲကျန်တော့တယ်ဒီဗြိဉ္ဉ်တတကတစ်ချိန်ကဣသရေလလူမျိုးတွေလက်ထဲမှာဘယ်ဣသရေမှာပြစ်မလဲသွားဘူးဘာဖြစ်တာလဲဒါဒီ level က active presence အလုတ်လုတ်တော်မျက်မှောက်တော်မျက်မှောက်တော်လှုပ်ရှားလာဖို့လိုတယ်လှုပ်ရှားတဲ့မျက်မှောက်တော်တင်မှရှိတဲ့မျက်မှောက်တော်က abiding presence ကနေ active presence ဖြစ်လာရင် miracle တွေသာစတင်ရှာပြီ။နမိတ်လက္ခဏာတွေစဖြစ်ပြီ။တဘာဝလွန်တဲ့အဖြစ်ပြက်တွေတင်အိမ်မှာနေရာယူလာပြီ။ဒါကြောင့်မျက်မှောက်တော်ရှိတယ် active presence ဖြစ်လာလို့ရတယ်။ဒီမှာရှိတဲ့ပရိညင်တတကမျက်မှောက်တော်ကိုပုံဆောင်တယ်။ဘုရားရဲ့ဘုန်းတော်ကိုပုံဆောင်တယ်။ဓာဂုံဆိုတာနတ်ဘုရား phility လူတွေကိုးကွယ်တဲ့နတ်ဘုရားရဲ့နာမည်ဓာဂုံဘုရားဒီဓာဂုံဘုရားတို့ဗေလဇေဘူးလာနတ်ဘုရားအေးချုံမျိုးမှာရှိတဲ့ဗေလဇေဘုတ်နတ်ဘုရားတို့အားလုံးကတော့အမျိုးတော်တယ်ပြီးတဲ့အခါမှာပြပြရှိသေးတဲ့အခြားနတ်ဘုရားနာမည်တွေနော်အဲ့ဒီမှာရှိတဲ့ဒီဘာလနတ်ဘုရားတို့မောလုံနတ်ဘုရားတို့ကမြို့လိုက်နိုင်ငံလိုက်တို့ကိုးကွယ်တဲ့နတ်ဘုရားတွေအခေါ်ဝဲတချို့တွေကလည်းအတူတူပဲခေါ်တာမတူတာမဲအခုဒီနတ်ဘုရားကဘုရားသခင်အရှိမပြတ်ဝနေတယ်သူ့ရဲ့ရုပ်တုကဗြိဉ္ဉ်တတအရှိမပြတ်ဝနေတယ်ဒီမျက်မှောက်တော်ကပရိညင်တတာပဲရှိပြီဆိုရှိပြီပဲပေါ့မဟုတ်ဘူးအလုတ်လုံနေတယ်မျက်မှောက်တော်အောက်မှာဘယ်နဆိုးမှမခံနိုင်ဘူးဘယ်ယောဂါမှမခံနိုင်ဘူးသင်အိမ်မှာရှိတဲ့မျက်မှောက်တော်က abiding presence ကနေ active presence ဖြစ်လာပါစေယောဂါတွေထွက်ပြေးပါစေနဆိုးတွေထွက်ပြေးပါစေစင်းရဲခြင်းတွေထွက်ပြေးပါစေမျက်မှောက်တော် active မျက်မှောက်တော်ဖြစ်လာဖို့လှုပ်ရှားတဲ့မျက်မှောက်တော်ဖြစ်လာဖို့အသက်ဝင်နေတဲ့မျက်မှောက်တော်ဖြစ်လာဖို့အလုတ်လုံနေတဲ့မျက်မှောက်တော်ဖြစ်လာဖို့ယေရှုနာမနဲ့ကောင်းချီးပေးပါလေလှုပ်ရှားတဲ့မျက်မှောက်တော်ကိုဆေလွတ်ပါတယ် active presence ကို release လုပ်ပါတယ်သင်အိမ်မှာ release လုပ်ပါတယ်ရာခာဆာတာပါဓာဂုံเจ้าရဲ့အိမ်မှာဓာဂုံနတ်နန်းမှာမျက်မှောက်တော်အလုတ်လုပ်တယ်လို့သင်အိမ်မှာဖခင်မျက်မှောက်တော်အလုတ်လုပ်ပါစေ break through မရတဲ့သူတွေ break through ရလာပါစေ full power ခတ်တဲ့သူတွေတဏှာရာမှာတန့်နေတဲ့သူတွေအလင်းအမြန်သွားလို့တော့အရက်တို့လင်းလင်းမြန်မြန်နဲ့ရုပ်တရက်တခဏချင်းတွင်ရောက်တော်သူများဖြစ်ပါစေ။ယေရှုခရစ်တော်နာမ၌ကောင်းချီးပေးတယ်။ဟာလေလုယာ။ဟာလေလုယာ။ဟောရာဘကရှိထာလာပါယာ။မန်တာခါလာပါဆာယာ။ဒါဟာ active presence လို့ခေါ်တယ်။အ
active presence ကျွန်တော်တတိယတစ်ခုစတုတ္တမျက်မှောက်တော်နံပါတ်4အဆင့် fourth dimension fourth dimension ဒီမျက်မှောက်တော်ကတော့ဒီမျက်မှောက်တော်ကိုတော့ကျွန်တော်ဘယ်လိုခေါ်လဲဆိုတော့တောင်းဆိုသောမျက်မှောက်တော်လို့ခေါ်တယ်။ဘာလဲ။ထွက်မြတ်မှာ33မှာဒီမျက်မှောက်တော်ကတောင်းမှလာတဲ့မျက်မှောက်တော်။သူ့အသင်အတနာခံရတယ်။သင်ဘက်ကနေသူ့ကိုအနံ့ရတယ်။ဒီမျက်မှောက်တော်ကတော့သူ့ဘာနဲ့သူအလုပ်လုပ်မှာမဟုတ်ဘူး။ဒီမျက်မှောက်တော်ကသင်နဲ့အတူရှိနေတဲ့မျက်မှောက်တော်လည်းမဟုတ်တော့နေရာတိုင်းမှာရှိတဲ့မျက်မှောက်တော်လည်းမဟုတ်တော့သင်ဘက်ကနေစက္ကပ်စတအနံလိုက်တဲ့အခါမှာအလုတ်လုတ်လာတဲ့မျက်မှောက်တော်ထွက်မြောက်ကအခန်းကြီး33အခန်းငယ်15ကိုကြည့်ပေးပါအားလုံးပြောပါအောင်တောင်းဆိုရသောမျက်မှောက်တော်ထွက်မြောက်က33အငယ်15မှာHallelujah, Shaka Balabaya. The Pamoshiga, Kuro Dime Matuayi. Motain she navy bet. Me dying less she navy bet. Party tat down it alley. Kuro Dime Matuali. A chenodo go e a yama poro mamuane. Moshiga Omnipresence Lemlucha.Abiding presence လည်းရှိတာသူသိတယ်။နေရာတိုင်းမှာဘုရားရှိတာသိတယ်။အချို့ကမောရှိလို့ဆန္ဒမရှိဘူး။ဘုရားနေရာတိုင်းမှာရှိပြီးသားပဲဆိုတဲ့စိတ်နဲ့နေနေတယ်။မောရှိရတော့မဟုတ်ဘူး။ကိုတော်တိုင်မကြွလင်။ဒေဗေကကျွန်တော်ရဲ့လမ်းခီးခါနန်ပြည်ခီးစဉ်ကကျွန်တော်ကိုတော်နောက်ကိုလိုက်မှာနော်။ကိုတော်က in charge နော်။ဒီတခါတော့ကျွန်တော်တို့ကမျက်မှောက်တော်ကိုကျွန်တော်တို့ခိုင်းတာမဟုတ်တော့ဘူးမျက်မှောက်တော်ကိုကျွန်တော်တို့ကိုဥဆောင်ဖို့ကျွန်တော်တို့ကိုလမ်းပြဖို့ကျွန်တော်တို့ကမျက်မှောက်တော်နောက်ကိုလိုက်ဖို့ဒီမျက်မှောက်တော်ကိုကျွန်တော်တို့ဘဝရဲ့ဥဆောင်သူအနေနဲ့တောင်းဆိုလိုက်တာဒီမျက်မှောက်တော်ကတော့ကျွန်တော်တို့သူ့အနံ့မှကျွန်တော်တို့သူ့စက္ကမရောက်လာတယ်မျက်မှောက်တော်အမောရှိကအရင် level ထဲမှာသူသွားခဲ့ပြီအရင် dimension ထဲမှာသူနေခဲ့ပြီဘုရားထောက်ပံ့မှုတွေမဆားမှုတွေအများကြီးမြင်ခဲ့ပြီဒါပေမဲ့ကိုတော့ကျွန်တော်ခါနန်ပြည်ကိုတော့သွားကျင်တာမဟုတ်ဘူးကိုရော်နဲ့အတူရှိကျင်တာအကိုရော်မပါဘူးဆိုရင်ဒီအရက်မှကျွန်တော်တို့ကြွခွင့်မပြုပါနဲ့ကျွန်တော်ဘယ်မှမသွားပြရစေနဲ့ကိုရော်ကျွန်တော်တို့နဲ့အတူရှိပါခေါင်းငင်တမန်ပါမှသိတယ်ဒါပေမဲ့ကိုရော်မကြွဘူးဆိုရင်ကျွန်တော်ဒီအရက်ကနေရွေးခွင့်မပြုပါနဲ့သူဘာကိုထတ်တောင်းနေပြီလဲဆိုတော့ now level dimension ဒါကြောင့်ဒီအရာကတော့ကျွန်တော်တို့တောင်းမှရောက်လာတဲ့တောင်းတဲ့အခါဒီမျက်မှောက်တော်ရဲ့power က increase ဖြစ်လာတယ်ကျွန်တော်တို့ဒီမျက်မှောက်တော်ကိုစာငတ်ရတယ်ရိုသေရတယ်လေးမျက်မှုရိုသေလေးမျက်မှုထားရတယ်အဲ့မျက်မှောက်တော်ကိုသင်တတ်တာမှာလိုအပ်တယ်ချိုးတရားမျက်မှောက်တော်နေရာတိုင်းရှိအာအီမန်နွေလာငါတို့နဲ့အတူရှိပြီသားသင်ဘက်ကဘာမှမလုပ်ရသေးဘူး active presence သင်ဆူတောင်းတဲ့အခါသင်ချားသောဘာသာစကားပြောတဲ့အခါသင်ဟိုနှုတ်ကပတ်တော်ဖတ်တဲ့အခါဝင်ခံတဲ့အခါကြွေးကြော်တဲ့အခါဖះသုံးတဲ့ဆရာတရားရောက်ဆူတောင်းပေးတဲ့အခါမျက်မှောက်တော် active ဖြစ်လာတယ်။ active present မယ်မို့အခုကတော့ကိုတော့ကျွန်တော်တို့ဥဆောင်ပါ။ကိုတော့နောက်ကိုကျွန်တော်တို့လိုက်ပြရစီ။အဲ့ဒီမျက်မှောက်တော်ကကျွန်တော်တို့အတ္တထဲမှာနောက်ဆုံးအဆင့်မျက်မှောက်တော်ဖြစ်ပါတယ်။ဘယ်နှစ်ယောက်ကကျွန်တော်တို့မျက်မှောက်တော်နဲ့အတူသွားခြင်းလဲ။အဲ့မျက်မှောက်တော်ကတော့ရှိပြီးသားမျက်မှောက်တော်တွေ၊ကျင်းဝင်နေတဲ့မျက်မှောက်တော်တွေ၊နမိတ်လက္ခဏာဖြစ်တာတွေအဲ့လောက်ပဲမဟုတ်တော့ဘူး။ကျွန်တော်တို့ဘဝကြီးကိုသူလာလွှမ်းခြုံသွားတာ။သူကကျွန်တော်တို့ဘဝရဲ့ဥဆောင်သူဖြစ်တာကျွန်တော်တို့ကဘာလို့မဆိုဒီမျက်မှောက်တော်ကတော့ကိုတော်လာပါဝိညာဉ်တော်လာပါကျွန်တော်ရဲ့စီမှာကိုတော်လာပါဟာလေလုယာရှာခါလာပါယာကျွန်တော်ဒီချိန်မှာမျက်မှောက်တော်ကိုခံစားဖို့မျက်မှောက်တော်ထင်ရှားလာဖို့လုပ်ရမယ့်အချက်ကလေး၄ချက်နဲ့ကျွန်တော်ဆုံးသက်ခြင်းနဲ့မျက်မှောက်တော်နဲ့လူတွေဘာလို့ဝေးတာလဲမျက်မှောက်တော်ရောက်လာဖို့ဘာလို့နေတာလဲတစ်ချက်တန်ရှင်းခြင်းအတ္တတလူတွေဟေရှာယ59အငယ်1မှာဟေရှာယ59အခန်းငယ်1ကြည့်ရှုလောထာဝရဘုရားသည်မကေတင်နိုင်အောင်လက်တော်တို့သည်မဟုတ်မချားနိုင်အောင်နားတော်ထိုင်းသည်မဟုတ်တင်တို့ဒုစရိုက်သည်တင်တို့ကိုဘုရားသခင်နဲ့ကြွားစေပြီကြားတော်မမူစေခြင်းကတင်တို့အဖြစ်သည်မျက်နာတော်ကိုလွဲစေပြီဘုရားကိုသူတို့ဆုမတောင်းလို့မဟုတ်မအော်လို့မဟုတ်
အမေဒူးစရိုက်မတန့်ရှင်းတဲ့အတ္တတာကဖရားနဲ့ကျွန်တော်တို့ကြွားစီတယ်တန့်ရှင်းခြင်းထဲမှာရှောက်လန်းရမယ်တင့်အတွက်မျက်မှောက်တော်ကအမြဲတမ်း active ဖြစ်နေဖို့မျက်မှောက်တော်ကတင်းနဲ့အတူအမြဲဆက်သွားဖို့ကဖရားသခင်ရှိမှတန့်ရှင်းတဲ့အတ္တတာလိုတယ်မောရှိကကိုတော့ကျွန်တော်တို့နဲ့ထံထွက်သွားနေနော်ကိုတော့ကျွန်တော်တို့ကိုဆက်လန်းပြနော်ကိုတော့ဆက်ဦးဆောင်နော်ကြအချို့တွေကအီမာနွေလလို့သာပြောတာတကယ်တော့ဖရားသခင် active မဖြစ်တော့ဖရားသခင်အလုပ်မလုပ်တော့ဘူးအဲ့ဒါကတော့ fourth dimension သင်ဘက်ကဒီမျက်မှောက်တော်ကိုစာငတ်စွာနဲ့ရှိပေးပါဗျာအတူနေပေးပါဗျာတောင်းဆိုရတဲ့မျက်မှောက်တော်အစင်ကိုကျွန်တော်တို့လာဖို့လိုတယ်အာမင်အဲ့ဒီမျက်မှောက်တော်အတွက်ကျွန်တော်တို့ဘာလို့ရမလဲကျွန်တော်တို့ဘက်ကတန့်ရှင်းခြင်းနဲ့ပြင်ဆင်ရမယ်ဒူးစရိုက်ရှိတဲ့သူအပြစ်ထဲနေတဲ့သူမတန့်ရှင်းတဲ့အတ္တတာမှာနေတဲ့သူကဆုတောင်းရင်ဘုရားကမဖြေလာအောင်မျက်မှောက်တော်ကအလုပ်မလုပ်လာဘူးကြောင့်တတချက်တန့်ရှင်းခြင်းအတ္တတာစာလံ24အငယ်3ကနေ5စာလံ24ชาคาบาฮันดาราบาซิกิโฮฮุนดาบาราบาชันดาราบายาซาเล24ငွေ3ทาวระพยาอิตองโดบอตุอเบดูตက်ยะมีนีตันရှင်းยาฐานะโดไนอเบดูยက်นีมีนีฮูมูกาตันရှင်းโดเล่เนผู่ซินโดနှလုံးရှိတော်သူมูตาကိုမမီဝဲမစီးကက်မမှန်သောချိန်ဆိုခြင်းကိုမပြုတ်တော်သူသည်ทาวระพยาอิလက်တော်မှာကောင်းကြီးမင်္ဂလာကို၎င်းကဲတင်တော်မူသောဘုရားသခင်၏လက်တော်မှာဖြောင့်မတ်ခြင်းတရားကို၎င်းခံရလိမ့်မည်ဟာလေလုယာဘသူတွေလဲအငယ်ဘုရားအငယ်သုံးမှာပြောတယ်ဘုရားရဲ့တန်ရှင်းရဌာနတွေကိုဘသူလာပြီးရက်လို့ရမှာလေတဲ့အဲ့လူကတော့တန်ရှင်းတဲ့လက်ဖြူစင်တဲ့စိတ်နှလုံးရှိတဲ့သူနှုတ်ခမ်းမှာမူတာမရှိတဲ့သူမမှန်ကန်တဲ့စကားတွေကိုမပြောတဲ့သူဒီလေတဲ့ရဲ့နှုတ်ကိုအထူးစောင့်ရှောက်ပါတဲ့ရဲ့စိတ်နှလုံးကိုအထူးစောင့်ရှောက်ပါတဲ့ရဲ့လက်ကိုအထူးစောင့်ရှောက်ပါတန်ရှင်းတဲ့လက်ဖြူစင်တဲ့စိတ်နှလုံးဒါကြောင့်စိတ်နှလုံးဖြူစင်တဲ့သူတွေကမင်္ဂလာကြီးရဲ့အချောင်းမူကထိုသူတို့ကဘုရားသခင်ရဲ့နိုင်ငံတော်မြင်ရမယ်တဲ့ဘုရားနိုင်ငံတော်မြင်ရတဲ့သူတွေကဘယ်သူတွေလဲစိတ်နှလုံးသားဖြူစင်တဲ့သူတွေတန်ရှင်းတဲ့အတ္တတွေမှာနေတဲ့သူတွေဒီလူတွေကမျက်မှောက်တော်ထင်ရှားတာပို့တွေ့ရတယ်မျက်မှောက်တော်ရဲ့အနီးဆုံးမှာနောက်ဆုံး dimension မျက်မှောက်တော်ကြီးကသူတို့ထဲမှာလာအလုပ်လုပ်မှာမောရှိတို့ကိုတောထဲမှာလမ်းပြသလိုအတူတူရှိမှာဒီမျက်မှောက်တော်ဖြစ်တယ်။နံပါတ်1သည်တန့်ရှင်းခြင်း။နံပါတ်2မျက်မှောက်တော်အတူရှိခြင်းကိုအတိအမှတ်ပြုခြင်း။ယာကုပ်၄အငယ်၈ရှင်ယာကုပ်အခန်းကြီး၄အငယ်၈ဖျားသခင်၌ချင်းကကြ sorry ဖျားသခင်၌ချင်းကကြလို့တို့ပြုလင်တင်းတို့၌ချင်းကတော်မူလိမ့်မည်အပြစ်ရှိသောသူတို့တင်းတို့လက်ကိုဆင်ကြယ်စေကြလော့စိတ်နှခွားရှိသောသူတို့တင်းတို့စိတ်နှလုံးကိုတန့်ရှင်းစေကြလော့ဖျားသခင်ကပြောပြီလေမျက်မှောက်တော်ရှိတာကိုအတိမတ်ပြုပါဘာအားဖြစ်လဲတန့်ရှင်းခြင်းနဲ့တင်းကမျက်မှောက်တော်တင်းနာမှာငါ့တာမှာမျက်မှောက်တော်ရှိနေတယ်တင်းအပြစ်လုပ်တယ်ဆိုတာပါလေမျက်မှောက်တော်မရှိဘူးလို့တင်းထင်လို့ဘာဖြစ်လဲဘယ်သူမှသိတာမှမဟုတ်တာဘာဖြစ်လဲငါမဟုတ်တာတွေးတာဘာသူသိမှာမဟုတ်လို့လေမဟုတ်တင်အတိမတ်ပြောမယ်မျက်မှောက်တော်ငါနဲ့ရှိတယ်ဖရားရဲ့တန့်ရှင်းသောဝိညာဉ်တော်ငါနာမှာရှိနေတယ်ငါဂယုဆိုင်မယ်ဒီမျက်မှောက်တော်ရဲ့အတူရှိခြင်းထိမ့်သိမ့်မယ်ကြောင့်မျက်မှောက်တော်အတူရှိခြင်းကိုအတိမတ်ပြုပါမျက်မှောက်တော်မရှိသလိုလိုကြိုက်သလိုနေလို့ရတဲ့လူလိုလိုကျွန်တော်တို့ဘဝကိုမနေပါနဲ့မျက်မှောက်တော်အတူရှိခြင်းကိုအထူးတိမှတ်သောကယူဆိုင်တော်တံပိုးထားတော်သူတွေပါဘုရားရဲ့ထင်ရှားတဲ့မျက်မှောက်တော်ကိုမြင်တွေ့ရတယ်ဟေရှာ26အငယ်3ဟေရှာ26ပိုင်းငယ်3မှာတစ္ဆာဆောင်၍ဖြောက်မတ်တော်လူမျိုးဝင်ပါစေစိတ်နှလုံးတည်ကြည်တော်သူသည်ကိုရော၌ခိုးလုံသောကြောင့်ငြိမ်သက်ခြင်းတသက်ရှိမိအကြောင်းစောင့်ရှောက်တော်မူလိမ့်မည်ဘုရားသခင်ကမျက်မှောက်တော်ကိုလေးနက်တဲ့သူတွေဖြောင့်မတ်တဲ့လူမျိုးတွေပဲဝင်ပါစေတဲ့အခိုင်ငယ်တက်မှာထိုကာလ၌ယူရပြည်မှာတချင်းဆိုလက်တန်းသောစကားဟုမူကငါတို့၌ခိုင်ခန့်သောမျိုးရှိကယ်တင်ခြင်းကျေးဇူးကိုပြအိုးရင်တားအရာ၌စီရင်ခန့်တော်မူလိမ့်မည်တကားတို့ကိုဖွင့်ကြလော့တစ္ဆာဆောင်၏ဖြောင့်မတ်သောလူမျိုးတွေပဲဝင်ပါစေစိတ်နှလုံးတည်ကြည်တဲ့သူတွေကိုရော၌ခိုလုံသောကြောင့်ဘုရားမျက်မှောက်တော်ကိုတန်ဖိုးထားပြီးတန့်ရှင်းစွာနေတဲ့သူတွေကဒီမျက်မှောက်တော်တွေဝင်လာလို့ရတယ်ဘုရားသခင်ရဲ့
ဖရာသခင်ထံ၌ခိုလွန်ခွင့်ရတယ်ဆိုမျက်မှောက်တော်နဲ့အနီးဆုံးနေရတဲ့သူတွေကမျက်မှောက်တော်ရှိခြင်းကိုတန်ဖိုးထားတဲ့သူတွေအတိမတ်ပြုတဲ့သူတွေနံပါတ်3ချက်စာလံ34အငယ်18နံပါတ်3နှလုံးသားကြိုးပဲ့ကြင်မွားတော်သူစိတ်နှလုံးကြိုးပဲ့ကြင်မွားတော်သူဒီလူတွေကပဲမျက်မှောက်တော်ရဲ့အနီးဆုံးမှာနေခွင့်ရတယ်စာလံ34အခန်းငယ်18ထာဝရဘုရားသည်ကြိုးပဲ့သောစိတ်ရှိသောသူတို့နှင့်နှလုံးကြည်ခွဲသောသူတို့ကိုနီးတော်မူ၏နောင်တရှိ၍စိတ်နှိမ်ချသောသူတို့ကိုလည်းကယ်တင်တော်မူ၏ဘုရားကနှလုံးကြည်ခွဲသောသူကြိုးပဲ့သောစိတ်နှလုံးရှိတဲ့သူကြိုးပဲ့ကြင်မွားတယ်နှိမ်ချတဲ့သူတွေမာနကြီးတဲ့သူတွေကိုဘုရားစီးတားတယ်စိတ်နှလုံးနှိမ်ချပြီးကြိုးပဲ့ပြီးတော့အဲ့ဒီသူတွေနဲ့ဘုရားနီးတယ်တဲ့သင်ဘောကဘုရားချိုးဖဲ့တဲ့အခါဝမ်းမြောက်ပါမျက်မှောက်တော်ပို့ထင်ရှားလာမယ်ဘုန်းတော်ပို့ထင်ရှားလာမယ်အချို့ကမာနကြီးတယ်မနှိမ်ချပေးနိုင်ဘူးဒါမဲ့တခါတခါမှတင်ရလေ level 2ရင်တော့နှိမ့်ချရတာဒါမဲ့တင် level 2လို့နှိမ့်ချရတာမဟုတ်ဘူး level မတူတာတော့မနှိမ့်ချနိုင်ကျွန်တော်တခါလေကြာရင်ဟိုလူနဲ့ပြိုင်ဒီလူနဲ့ပြိုင်မနှိမ့်ချနိုင်ဘူး level 2လားဆိုတော့လေမတူနှိမ့်ချတယ်ဆိုတော့ level 2မှရတာ2လို့နှိမ့်ချလိုက်တာအောက်ရောက်ပြီးသားသူကအဲ့ဒါနှိမ့်ချနေတာမဟုတ်ဘူးဒါမဲ့တင်ဟာတခါလေ level သားမတူတာနှိမ့်ချဖို့ခက်ဘုရားတုံးတဲ့ဆရာတပါးသူဝိညာဉ်ကောင်းဆောင်ရှိမှသူနှိမ့်ချတဲ့အခါမှာလူတွေကပြောတယ်မင်းကအရင်နှိမ့်ချတတ်တာပဲသူကပြောတယ်ငါနှိမ့်ချတာမဟုတ်ဘူးတဲ့ငါ level ကို ငါ practice လုပ်နေတာတဲ့ဘာဖြစ်လို့ဆိုသူနဲ့ငါနဲ့က level မတူတဲ့အတွက်ငါနှိမ့်ချစရာမလိုတဲ့ငါသူထက်နှိမ့်ပြီးသားတဲ့နှိမ့်တဲ့အလုပ်ကိုငါကငါဆက်လုပ်နေတာငါ level ကို ငါ practice လုပ်နေတာအချို့ကအစီလေးနည်းနည်းခံလိုက်ရင်အဲ့ဒါနှိမ့်ချခြင်းလို့သတ်မှတ်တာမဟုတ်ဘူးယေရှုကအစီခံတယ်ဆိုဟုတ်ကောင်းကင်ကနေဆင်းလာပြီလားအစီခံတာအဲ့ဒါကြောင့်နှိမ့်ချတယ်လို့ပြောတာတင်ရအစတည်းကအောက်ရောက်ပြီးသားအောက်မှာလှုပ်တယ်ဆိုတော့ကိုယ် level ကို practice လုပ်တာဒါလေးကိုယ် level ကို practice လုပ်တာအောင်ချိုးကနှိမ့်ချတယ်လို့ခံစားနေရင်တင်ရအဲ့ဒါမနှိမ့်ချသေးဘူးဘာလို့ဆိုတင်ကိုတင် level 2တယ်လို့သတ်မှတ်နေတော့မယ်ဒီမှာရှိရညီကောင်မောင်နှမများစိတ်နှလုံးကြိုးပဲ့ကြည်မွားတယ်စိတ်နှိမ့်ချတဲ့သူတွေနဲ့ဖရာနီးတာပါမာနကြီးတဲ့သူတွေနဲ့ဘုရားသခင်အတူမရှိဘူးဆိုတာကိုပြောပြခြင်းတယ်။ဒါကြောင့်ကြိုးပဲ့ကြည်မွားတဲ့သူကမျက်မှောက်တော်နဲ့အနီးဆုံးနေခွင့်ရတဲ့သူ။ဟေရှာ59အငယ်15ဟေရှာ59အငယ်15အကြောင်းမူကားတန်ရှင်းခြင်းဟုနာမတော်ရှိတော်မူထသောအနတ်အနန္တကာလတည်းဟူသောဘုံဗိမ္မာန်၌စိုးစံတော်မူထသောအထွတ်အမြတ်ဖြစ်တော်မူသောဖရာသခင်မိန့်တော်မူသည်ကငါသည်မြင့်မြတ်တန်ရှင်းသောအရာ၌နေ၏စိတ်နှိမ်ချသောသူနှင့်နှလုံးကြည်ကွဲသောသူတို့၏စိတ်ဝိညာဉ်အသက်ရှင်စေခြင်းကကြည်ကွဲနှိမ်ချသောစိတ်တော်ရှိသောသူတို့၌လည်းငါနေ၏ဟာဖရာသခင်ကဘာမှနေလဲစိတ်နှလုံးကြည်ကွဲနှိမ်ချတဲ့သူတွေရဲ့စိတ်နှလုံးမှာသူနေတယ်နှိမ့်ချတာဟာလေလုယာနှိမ့်ချခြင်းကဘလောက်ကောင်းလဲတင်ကနှိမ့်ချနေတဲ့ level မှာတင်နှိမ့်ချလို့မရသေးဘူးတင်ကဘုရားချီးမြှောက်လာတဲ့အခါဆက်ပြီးနှိမ့်ချပါဦးဆက်ပြီးဘုရားအမြင့်ဆုံးပို့တဲ့အခါဆက်နှိမ့်ချပါဦးအဲ့နှိမ့်ချတဲ့စိတ်နှလုံးနဲ့ဘုရားမျက်မှောက်တော်အထူးရှိတယ်ရှင်ပြိုင်လိုစိတ်တွေမာနထောင်လွားတဲ့စိတ်တွေဘုရားသခင်အမြဲတမ်းစီးတားတယ်မျက်မှောက်တော်ကြီးဒီ dimension ဘုရားမျက်မှောက်တော်ဘုရားဘုန်းတော် dimension ထဲမှာတင်နေခြင်းရယ်စိတ်နှလုံးပို့နှိမ့်ချအဲ့နှိမ့်ချတဲ့သူတွေကပဲဒီဘုံတော်ကိုမြင်တွေ့ခွင့်ရတယ်။ဒါကြောင့်အမြင့်ဆုံးဘုံတော်တွေကနှိမ့်ချတဲ့သူတွေမှာရှိတယ်။ဟောဟာလေလုယာဟာလေလုယာအချို့ကမနှိမ့်ချဘူး။နမိတ်လက္ခဏာလုပ်တဲ့ဝါကြွားခြင်းလို့မဟုတ်ဘူးနှိမ့်ချရမယ်။ကျွန်တော်တို့ကအဲ့နှိမ့်ချတဲ့သူတွေမှာဘုံတော်ကကြွယ်ဝပြည့်စုံတယ်။ဘုရားသခင်ကငါအမြင့်ဆုံးအနန္တကာလတည်းဟူသောဘုံဗိမ္မာန်၌စံတော်မူထသောတဲ့အထွတ်အမြတ်ဖြစ်တော်မူထသောဘုရားကမြင့်မြတ်တန်ရှင်သောအရတ်မှာနေတယ်တဲ့ပြီးတော့ဗမာလည်းနေသေးလေစိတ်နှလုံးနှိမ့်ချတဲ့နေရာအဲ့နေရာကမြင့်မြတ်တန်ရှင်သောအရတ်ပဲဘုရားနေခြင်းတဲ့အရတ်ကနှိမ့်ချတဲ့အရတ်မှာနေခြင်းတဲ့စိတ်နှလုံးနှိမ့်ချတဲ့ကြိုးပဲ့ကြင်မွားတဲ့သူတွေနဲ့အတူဘုရားရှိတယ်နံပါတ်၄နောက်ဆုံးချက်အဲ့ဒါကိုးကွယ်ခြင်းနှလုံးသားရှိတော်သူအားလုံးပြောပါဦးကိုးကွယ်ခြင်းနှလုံးသားရှိတော်သူအဲ့ဒီကိုးကွယ်တဲ့အတ္တတာရှိတဲ့သူတွေရဲ့အလယ်မှာဘုရားဘုန်းတော်ကအက်တစ်ဖြစ်တယ်
ခုနရာဇဝင်ချုပ်ဒုတိယဆောင်အခန်းကြီး9အငယ်73ကနေ14မှာယေဘရိုဣဒီအဲ့မှာရှိတဲ့အမှုဆောင်တွေကတချင်းဆိုတန်စင်တွေတိဖျားကိုချီးမွမ်းကိုးကွယ်တဲ့အလယ်မှာဖျားမိုးတိမ်ကြွလာတယ်အဲ့ဒီမိုးတိမ်က active presence အလုတ်လုံနေတယ်ယေဘရိုဣဒီအမှုတော်ဆက်မဆောင်နိုင်ပြစ်လဲကုန်ကြတယ်ကျွန်တော်တို့တစ်ခါလေးမှာဖျားကိုကိုးကွယ်ဖျားမျက်မှောက်တော်မှာနေချီးမွမ်းကိုးကွယ်အဲ့ကိုးကွယ်နေတဲ့အချိန်မှာမျက်မှောက်တော်ဝင်ရောက်လာတဲ့အတွက်မျက်မှောက်တော်လာလှုပ်ရှားတဲ့အတွက်ပီယန်နိုတီးတဲ့သူကလည်းဆက်မတီးနိုင်ဘူးတချင်းဆိုတဲ့သူကလည်းဆက်မဆိုးနိုင်အားလုံးကမျက်မှောက်တော်မှာပြတ်ဝော့ပြီးဖျားကိုပဲဆက်ချက်ဆက်ပြီးတော့စီးမျောနေကြဖျားကိုချစ်တဲ့စိတ်တွေနဲ့မျက်မှောက်တော်သူ့မြစ်တာထဲမှာဆက်စည်းစင်းနေကြတယ်ကိုးကွယ်ခြင်းနှလုံးသားရှိတဲ့အလယ်မှာမျက်မှောက်တော်အလုတ်လုတ်လာတယ်တင်တတဟာ worshipper နှလုံးသားတင်းရဲ့နှလုံးသား worshipper နှလုံးသားကိုးကွယ်သောနှလုံးသားရှိပါစေကိုးကွယ်လိုသောစိတ်ကျွန်တော်အထက်ထဲမှာရှိပါစေ hallelujah ယောဟန်အခန်းကြီး4ယောဟန်အခန်းကြီး4အခန်းငယ်23ကနေ24เนาะကျွန်တော်ဒီကျမ်းပိုက်ပြီးရင်ကျွန်တော်အဆုံးသတ်ချင်တယ်ယောဟန်24အခန်းငယ်23ကနေ24 hallelujah shakatala bahindala bakoraba santa sharabababariyandaraba korabasantalaba hindalaba kashantalaba ya အခန်းငယ်23ကနေ24ကိုးကွယ်သောသူမှန်သမျှတို့သည်ခမဲတော်ကိုနံဝိညာဉ်နဲ့၎င်းတစ္ဆာတရားနဲ့၎င်းကိုးကွယ်ရမယ့်အချိန်ကာလသည်လာ၍ယခုပင်ရောက်လျက်ရှိ၏အကြောင်းမူကားထိုသို့ကိုးကွယ်သောသူတို့ကိုထာဝရဘုရားသည်အလိုရှိတော်မူ၏ဘုရားသခင်သည်နံဝိညာဉ်ဖြစ်တော်မူ၏ဘုရားသခင်ကိုကိုးကွယ်သောသူတို့သည်နံဝိညာဉ်နဲ့၎င်းသစ္စာနဲ့၎င်းကိုးကွယ်ရမည်ဟုမိန့်တော်မူ၏အာမင်ကျွန်တော်တို့အတူတကွဒီကိုးကွယ်ခြင်းဟာသိအရေးကြီးတယ်ဘုရားမျက်မှောက်တော်ကိုကျွန်တော်တို့တိုးဝင်မယ်အဲ့ဒီကိုးကွယ်သောအတ္တတာရှိတဲ့သူမှာဘုရားမျက်မှောက်တော်အလုလုလာတယ်ဒါကြောင့်မလို့အီလိရှဲကဘုရားသခင်အလုလုလာဖို့အတွက်ငါ့ကိုကိုးကွယ်မယ်စောင်းသမားကိုခေါ်ခဲ့ပေးပါအတီးပေးမယ်တန်စင်တီးမယ်မျူးစစ်သမားကိုခေါ်ခဲ့ပေးပါဘာလို့လဲအီလိရှဲက worshipper ဘုရားကိုကိုးကွယ်တဲ့သူအဲ့ကိုးကွယ်တဲ့အခါမှာအီလိရှဲ prophet တန်ပြူတယ်မိုးမယွာလေးမလာပဲနဲ့ဒီဆယ်ကရေလိုလိုပြည့်မယ်နမိတ်လက္ခဏာရောက်လာတယ်ဘာကြောင့်လဲကိုးကွယ်တဲ့အလယ်မှာမျက်မှောက်တော်လာလှုပ်ရှားလို့ဟာလေလုယာကျွန်တော်အားလုံးကိုဒီမျက်မှောက်တော်ထဲမှာတိုးဝင်စေခြင်းနဲ့ဟုံဒါရာဘာဟန်ဒါလာဘာကာရှိတာ